Anome Sadilla. The names are Digima, yeah, by Shinkin de Piashin, Mother down, Yos of Shiko Buza, whom your manager, Roja. So Namo Dada Bhagavado Arahado Dhammambo Dada Namo Dada Bhagavado Arahado Dhammambo Dada Namo Dada Bhagavando Arahado Dhammambo Dada Dinandamyalo Minglava, in the town of the Pune, who Labai, Sashi, Sanene, who remember Masen, South Samena, near Downze, to get the Chembona. Permatation Denonga, now South Yokeraga, Yeren Longtin, in the Yalin. Yeren Suraga, ascending Tindalo, Wamya Mapono. Kamana the Kuro, Solomia Yudo, a train the Kubi, Tempuro, at there. Alumatana and Debus, so in Assembly Bidelo, Raga, Lobati Lara, Tomahawk, Chicken Lara, Tomodria Lara, Muse, Jomi Suin, Aduba Waleba. Roda, Machina, Damu, Kilabis and Bida Waleba. Pido Atui, Doya Cabidom, Hoda, Dui, Nimi, De Suin, Anabana, Waleba. Pido Gogo Mana, Chilabi Suin. Nesta Waleba. Pido Kamana the cool bono, so Zemia Atome Sude Yogi. Kanai Atome, Nana Atome Sadi Bono, a Chinese you bid up one young yogi do it, let you tara bono. Tanyamo Tiago, so Zemia Atome Yogi do it in a bono, Kuye Kana Gogo, yes of Yane, Kamtan Sia Anantana made. Kamtan Ado Chin Yogi Bogoa, Kamtan Amto King, yes of Yago Pipi. Captain Siago Pipi, who ye Kanda go Adago Atnan Tatin Bade. Mimia Kanda Adago, Miss of Yan, and then Jim Buben, as some Pianjare, down dreamer, the Tabi, the Atome Sui, where Kanda go, Piago, Malu Tabu. Allo Malubene Johnny a song, Lunem, neither near Madia, time as Sui Bono. Chelsea on the dreamer swing, and cunning some machine. Johnny John Schwiger, Lurin, you're not the time be. Come and see the people, Joda Bari, what Joda, who Jodo Kanago Biam, Ludao, Ludao, the other time, Yolo Miabu, Yolo Miabu, Mayo machine, no. Madia Loda Bogo go, Mamia Bogo, I'm now shabby man. The Yara Luda Bogo, Mamia de Bogo, now shut that day. Mana, Papillon, now shut that. As in Aziavel. To the Bama Sago. Pay up him a Bogo, to the Basan. The Bama count down go, low in, Majeda Bogo, she there. Gonna sign. Go did him a diddy. Do go did him a diddy. Count and load the giant, Macona load the Bogo, now shall be that day. Aja Piagali Adana Diatoma Horashi, Apatani, Natada, Badani, Tadu Tamandi, Amno Day, Sunday, Rakebi Taka Rebisa. Pia Dana Nepa Davido, Piago, Ginu the Bogoleshide, Machinu the Bogoleshide. Aja Mago, a column Jamelo, Machinevio. Mago Majone, Piago down a column Jago. I feel Majeda, to a counter, you know. Maconda load up Bogo or a counter, beautiful, Majai cha, Majai. Ma counted ave, Mayabu, Pauno Majida. No, a good gilly. Took a bit on ma.
ငါကောင်းတာလုပ်နေတာပဲမရဘူးတငယ်ချင်းတယောက်တော့ထွက်ဘူးလေဦးဇင်းတော်တော့တက်တက်နဲ့တကူခုတည်းတော့မထွက်ဘူးသေးဘူးဘာလို့အမြဲတမ်းတော့မှပဲနေနေကြကြီးလူထဲမှာဝုတ်မနေရဘူးတော့မှနေတယ်ဆိုတော့ထွက်စရာမရှိဘူးတငယ်ချင်းတယောက်တော့ထွက်တယ်ရခိုင်ရိုးမှာပဲထွက်သွားတာလူတွေနဲ့နည်းနည်းလှမ်းတာပေါ့နော်သူကဆုံးခံသွားလို့ရလောက်တဲ့နေရာမှာတရားထိုင်ရတယ်တော့ထွက်ရတယ်အဲ့လိုမျိုးနဲ့သိပါလေသူထိုင်တဲ့နေရာကတောင်၄-၅လုံးတော့ချားတယ်လို့ပြောတယ်ဘာမှမရှိဘူးကံကောင်းကျင်တော့သူသွားတဲ့နေရာမှာကြောင်းလေးတစ်ကြောင်းတွေ့တယ်အဟန်ကြလာပေါ့ကြောင်းတွေ့ပြီဆိုတော့ကြောင်းမတွေ့ရင်တော့တိပ္ပံမနေရမှာပဲမတတ်နိုင်တော့ထွက်လာတာဟုတ်ပြီအဲ့ဒါနဲ့ကြောင်းလေးမှာညာဘက်တရားထိုင်တာအမိုးလာခွာတာလေကြောင်းအမိုးကြီးကိုလာခွာနေရတာစောဒံလူစံသိပေါ့ကြောက်ပြီအမိုးခွာတာမကြောက်တော့တဲ့နေရန်လာခွာတယ်အဲ့လိုလုံးတော်သေးတာပေါ့တကယ်ကွာသွားလားဆိုကွာတော့မဟုတ်ဘူးလေသူတို့ကမကြိုက်လို့ကိုကို6တာဟုတ်ဗျ6တော့တောက်တဲ့ပုံစံမတက်တာအဲ့နာမှတင်သေးတော့တယ်အဲ့ကြောင့်တော်တန်တော့မထွက်နဲ့အဲ့ဒါနဲ့တော့ထွက်ပြန်လာတဲ့အခါမှာပြည့်စရာမေးတာပေါ့ဟဲ့မင်းပြောင်းနေတာဘယ်ရောက်နေတာတော့ဒီတော့ထွက်သွားတာမင်းကွာတောက်တိတောက်တယ်တော့ထွက်တယ်ဆိုရန်ထွက်ရတာမဟုတ်ဘူးဆရာရဲ့နီးကိုတိတိကျယူရတယ်နှမိုးဆိုရင်ယူရင်ယူတတ်တယ်မယူရင်သေလဲသေတတ်တယ်မလီကံကောင်းလို့ပြန်ရောက်လာတာဟုတ်နော်တော့ထွက်တယ်ဆိုတာနိနာနေတဲ့ယူသွားရတယ်လက်ဒီဆရာတော်တော့ရှင်းတယ်တိလားဆိုတဲ့လက်နဲ့ယူသွားတာသူထိုင်တာလက်ပြောင်းတော့အဲ့လက်ဒီဆရာတော်တရားထိုင်ခဲ့တဲ့နေရာဒါဆိုးတယ်နဲ့တူတယ်အဲ့နေရာတော်တော်ဝိဆိုးညာဆိုးမှာပေါ့လေအဲ့ဒီနေရာတန်ဖို့ရှိတဲ့နေရာကိုအဲ့ဒီဆိုးတဲ့ကောင်တွေကဘယ်ရောက်တော့မေးဖို့မှာအခုတူးနေတာလေတူးတဲ့ဆိုးတဲ့လူနာလို့သူပြေးရတာမရဘူးအဲ့ဒါကြောင့်တတိထားရတယ်နော်ကိုတရားထိုင်တဲ့အခါမှာနှောက်ယှက်ပေးတတ်တယ်နှောက်ယှက်ပြီးတော့ဟောမခံနိုင်ဘူးဆိုရင်ဂျွာနဲ့နေတဲ့နေရာကိုလာမယ်လူနဲ့နေတဲ့နေရာလာမယ်ဆိုရင်ကြာတော့အောင်ပြတ်တာအဲ့ဒါကြောင့်ဘုရားကိုခန္ဓာထူထားလိုက်ပါလို့ပြောတာအပြည့်ကတော့ကမ္မဋ္ဌာန်းပြည့်စည်ခြင်းအပြည့်ရောက်တာပေါ့နော်မိခုတဲ့1995 1999ဒါဆိုရင်မြတ်စွာဘုရားကိုခန္ဓာလှူထားရင်ဘာအကျိုးရမှာလဲဒါလည်းမေးစရာပဲယောဂီပုဂ္ဂိုလ်ကကိုယ့်ရဲ့ခန္ဓာကိုအဲ့ဒီပုဂ္ဂိုလ်မြတ်စွာဘုရားအနှင်းထားမယ်ဆိုရင်ကြောက်စရာအောင်နဲ့တွေ့ကြုံပေမဲ့လို့တဲ့ကြောက်ရွံ့စိတ်မဖြစ်တော့ပဲနဲ့မြတ်စွာဘုရားပရမဆုံးတရားမထိုင်ခင်ကတောင်ကိုယ့်ရဲ့ခန္ဓာကိုယ်ကလှူဒန်းထားခဲ့တဲ့အဖြစ်ကိုဆင်ခြင်ပြီးတော့ဝမ်းမြောက်ဝမ်းသာတောင်ဖြစ်ရသေးတယ်ဒီခန္ဓာငါနဲ့မဆိုင်ဘူးဘုရားထူထားတာအောက်6နေတာငါ6တောင်မှမဟုတ်တာဘုရားဒုက္ခပေးတာလေအဲ့ဆိုတော့ကိုယ်ကစိတ်ဓာတ်မှာကြည်တောင်းကြည်နံသေးတယ်ဥပမာအနေနဲ့လူတယောက်မှာအဖို့တန်ကောင်းမွန်တဲ့အဝတ်စားရှိတယ်ဆိုပါစို့တဲ့အဲ့ဒီဝတ်စားကိုကျွတ်စားတဲ့အရာတွေကကိုက်ဖြတ်မဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာစိတ်မချမ်းသာဖြစ်ရမှာပေါ့တဲ့တကယ်လို့အဲ့ဒီဝတ်ကိုသင်္ကန်းမရှိတဲ့ယဟန်အားပေးလူတဲ့အတွက်ယဟန်အဲ့ဒီဝတ်ကိုသင်္ကန်းချုပ်ဖို့အတွက်အပိုင်းပိုင်းဖြတ်ပြီးတော့သုံးတာပေါ့ဗျာအဲ့ဒီဝတ်လူတဲ့ပုဂ္ဂိုလ်ဟာဒီအချင်းအကိုတွေ့မြင်တဲ့အခါမှာငါလူတဲ့အဝတ်ကိုမြတ်တဲ့သင်္ကန်းဖြစ်အောင်လုပ်ပြီးတော့ဝတ်ယုံနေပါလားလို့ဝမ်းမြောက်ဝမ်းသာဖြစ်တယ်လို့ပဲတကယ်တော့ဖြစ်စီတာချင်းတူတူပဲမပေးဘဲနဲ့ထားတဲ့အခါမှာဖြစ်စီခံရစစ်စင်းရတယ်ကိုကပေးလိုက်တဲ့အခါမှာသူကဖြစ်စီတာပဲလေသင်္ကန်းဝတ်တယ်ဆိုတော့ဖြစ်စီတာပဲဒါပေမဲ့ပျက်စီးသွားပြီမဲ့လို့စိတ်ဓာတ်မှာကျဉ်တတ်တယ်ငါလှူထားတာကိုခန္ဓာလေးဒီတိုင်းပဲမလှူဘဲနဲ့နေရင်ကြောက်တဲ့စိတ်ပေါ်တယ်လှူထားရင်ငါလှူထားတာပဲကုသိုလ်တောင်တိုးသေးတယ်လေဗျအဲဒါကြောင့်တရားထိုင်မယ်ဆိုရင်ပေါ့နော်တိအပြစ်ကိုတောင်းပန်ထားပါတရားသားမတက်မှာဆိုတော့အထုအပြစ်အရိယူပါဝါရကံရိယာမသိဘဲနဲ့ပြောမိထားဆိုမိထားရင်အပြစ်ဆိုတာရှင်းနေတတ်တယ်အဲ့ဒီပြစ်တွေကတားထိုင်တဲ့တရားမရတတ်ဘူးအဲဒါကြောင့်အပြစ်ကိုတောင်းပန်လာပြီးတော့သီလကိုယူပြီးသားဆိုရင်သီလကိုဆင်ခြင်သီလတော့မဆင်ခြင်လို့မရအမှားလေးရအောင်ပြီးတော့နံပါတ်3အနေနဲ့ဆိုရင်ခန္ဓာကိုလူနံပါတ်4ကမေတ္တာပွားနံပါတ်5ကိုပွားမယ်ကမ္မထံကိုဆက်ပွားအဲ့ဒါပုံမှန်ကြီးအခုကြီးခန္ဓာလူတာအဲဒါကြောင့်
တရားထိုင်တော့မယ်ဆိုတဲ့ပုံကိုယ်တရားမထိုင်ခင်မှာပရိကံခေါ်မှာပေါ့နော်ကြိုတင်ပြင်ဆင်ရတယ်ပြည့်တွေရှိမဲ့ဆိုပြည့်တွေခြေပြဖို့အဲ့ဒီအပြည့်တွေကကိုတောင်းမှဆိုလို့အပြည့်ကိုတောင်းမှန်ထားရတယ်ပြီးတော့သီလကိုယူလိုက်တယ်ယူပြီးတော့သီလကိုပြန်ဆင်ခြင်ကြည့်တယ်ပါဏာတိပါဏာနဲ့ပတ်သက်ပြီးငါသီလပြည့်မသီလပြည့်မှားခဲ့တာရှိသလားရှင်ပြရင်သီလယူထားတာပဲဆင်ခြင်စရာလူသေးလို့လားအဲ့ဒါသီလနုတ္တိရဘယ်နှပါထားမှာသီလဆင်ခြင်တာကိုယ်တန်ရှင်းတယ်တကယ်လို့များသီလကျိုးခဲ့မဲ့ဆိုရင်ဆရာလွယ်တယ်တဲ့ဆင်ခြင်တော့ပေါ်တာပေါ့ဩငါသီလယူလို့ယူထားပါရဲ့ဖြစ်လို့ယူထားတာကိုမဖြစ်ဘူးသီလပြန်ယူမှအဲဆိုရင်ပါဏာတိပါဒဝေရမေတိခမရဏမတိမိသီလပြန်ယူတာပေါ့လေပြည့်နေပြောတာပါမပြည့်တော့အိုးဝမ်းသာစရာကောင်းလိုက်တာဘယ်သီလဝယ်ကြည့်လိုက်ဒီသီလနဲ့ပတ်သက်ပြီးငါမှကျိုးတာကြားတာပေါက်တာကောက်တာမရှိဘူးပီတိဖြစ်တယ်ပြီးတော့ခန္ဓာလူထားလိုက်ပြီးတော့ခန္ဓာကိုယ်ကိုတရားရှင်အားလှူဒန်းပါ၏ပေါ့အဲ့ဒါထွက်စရာမလိုပါဘူးစိတ်ချက်ကနေပြီးတော့ဖြည်းဖြည်းချင်းပဲအောင်လေးပြုပြီးတော့ပြီးတော့ခန္ဓာကိုယ်ကိုတရားရှင်အားလှူဒန်းပါ၏စိတ်ပါလဲပါနော်ဘုရားတန်းကြီးမလုံးနဲ့စိတ်ပါလဲပါတာလှူလိုက်မဟုတ်လဲတရားထိုင်ရမှာဟာစိတ်ပါလဲပါတာလှူလိုက်ခန္ဓာလှူသွားတာပေါ့ပြီးပြီမေတ္တာပွားမှာနော်ဒါကမေတ္တာပွားတာခဏတာဒီမှာသူကခန္ဓာလှူတာပြောနေတာပြီးတော့ကမ္မဋ္ဌာန်းဆရာမနှိမ့်ခြင်းအပြည့်ကိုယ်တရားပြနေတဲ့ပုဂ္ဂိုလ်ခန္ဓာမအပ်ရင်ခုနကဘုရားကိုမအပ်ရင်လူရင်အခုဆရာကိုယ့်ရဲ့ခန္ဓာကိုအဲ့ဒါကိုကမ္မဋ္ဌာန်းဆရာမအနှင်းနေရင်ဆရာဖြစ်သူဟာယောဂီအားစုံဆုံးမပိုင်ခွင့်မရှိဘူးတဲ့ဒီခန္ဓာကိုမလှူထားဘူးဆိုရင်ဘာမှပြောလို့မရဘူးဆရာရဲ့စုံဆုံးမှုကိုမခံရတဲ့ယောဂီအားဆရာကိုမပန်ကြဘူးနဲ့သွားလို့သွားတတ်တယ်တဲ့ဆရာကမလှူထားဘူးလေခန္ဓာအဲ့ဆိုခန္ဓာကိုယ်ပိုင်လို့ဖြစ်နေတော့လှုပ်ချင်လှုပ်တာသွားချင်သွားတတ်တယ်တဲ့ပြီးတော့ဆရာဖြစ်သူဟာအဲ့လိုယောဂီအားအာမိတာဖြစ်စေဓမ္မဖြစ်စေချိမြောက်ခြင်းကိုမပြုနိုင်ဘူးတဲ့အာမိတာဆိုပစ္စည်းကိုပေးတာကိုယ်စီကိုလာတဲ့ယောဂီတွေကိုတင့်တော်တဲ့ပစ္စည်းပေးလို့ရတယ်ပြီးတော့ဆေးတခါကြီးဒီမကောင်းမှုနဲ့ရော့ဆေးပေးလို့ရတယ်အာမိတာပြီးတော့ဓမ္မဆိုတာကသူနဲ့တင့်တော်တဲ့တရားမျိုးဟောပေးတာမျိုးသမုတ်ရှင်မြတ်တယောက်တရားလေးတော့ဟောပေးပါအောင်ပြောရင်ဟောပေးလို့ရတယ်ဒါပေမဲ့လူထိုင်းရင်နဲ့ပစ္စည်းလည်းပေးလို့မရဘူးတရားလည်းဟောလို့မရဘူးတဲ့နော်တတိထားတော့ယောဂီတွေအဲကြောင့်မို့တရားစခန်းသွားပြီဆိုတာနဲ့စင်ပေးပြီးတရားထိုင်မဲ့စားဆရာတို့စီသွားလိုက်အတွေ့တော့ခံပါပါနော်ဆရာတို့စီသွားလိုက်ပြီးတော့တခါလေးလျှောက်တာရှင်ဗျာဒီတရားထိုင်တဲ့အချိန်တွင်သို့မဟုတ်ဒီရိတ်တာဝင်တဲ့အချိန်ကနေဝင်တဲ့ထွက်တဲ့ချိန်ဒီရောခန္ဓာကိုယ်ရှင်ဗျာတူတယ်ကောင်းကောင်းဆိုးဆုံးမပေးပါလျှောက်ထားလိုက်အဲ့ဒါသူပိုင်တာကိုသူဆုံးမလို့ရတာပေါ့ပြီးတော့လျှို့ဝှက်နဲ့ခက်တဲ့ကမ္မဋ္ဌာန်းဆိုင်ရာစာပေကျမ်းဂန်ကိုလည်းပဲညွှန်ပြပေးမှာမဟုတ်ဘူးတဲ့အဲ့ဒါဆုံးမလို့မှမရတာပြီးတော့ဆရာရဲ့အာမိတဓမ္မချိမြောက်မှုမရတဲ့ယောဂီယဟန်ဟာတာတော်မှာမပြောဘဲနဲ့သီလပြည့်စည်တော့မကြမီလူထွက်တတ်တယ်လူစကားနဲ့ပြောမယ်ဆိုတော့ဆရာဘာမှမလုပ်ပေးဘူးလေပစ္စည်းလည်းမပေးတရားလည်းမဟောဆိုကြာတော့စိတ်ညစ်တာပေါ့ပုံရငါကြတော့ဘာမှမလုပ်ပေးဘူးဟိုမြင်ကြတော့မျက်နှာလိုက်တာအဲ့တကားရရှောက်ထားတာဖြစ်မှာပေါ့ကိုကြတော့ဘာမှမရှောက်ဘဲနဲ့ခွင့်ယူလို့မရဘူးလေအဲ့ဆိုဘာဖြစ်လဲတော်ပြီဒီရတာမျိုးမဝင်တော့ဘူးဒီရတာမဝင်တော့ဘူးကိုကဘာမှမလုပ်ထားပဲနဲ့ဘာကုသိုလ်ရမှာလဲတခြားရတာဝင်လေဒီပုံစံမဖြစ်နေမှာပဲကိုကကုသိုလ်ရခြင်းတဲ့စိတ်ပြီးတော့အကုသိုလ်ကုန်ခြင်းတဲ့စိတ်ရှိပြီးတော့ရတာဝင်ပြီးတော့ဆရာလူထားလိုက်ခန္ဓာမဖြစ်တာမှန်လို့ကိုကြည့်လေမလူထားတော့ဘာမှလုံးလို့မရဘူးလေပြီးလို့လည်းမရကျွေးလို့လည်းမရတော်တော်ဒုက္ခရောက်တာ哦အဲဆိုရင်ဆရာကိုလူထားရင်ဘာကြိုးရမှာလဲပေါ့ကိုယ့်ရဲ့ခန္ဓာကိုယ်အရဘုတ်ကိုကမ္မဋ္ဌာန်းဆရာအနှစ်ထားတဲ့ယောဂီပုဂ္ဂိုလ်ဟာဆရာအနေနဲ့ဆုံးမပိုင်ခွင့်ရှိတယ်မြင်တာနဲ့မှားပြီဆိုတာတန်းပြောလို့ရတယ်တခါကြီးမှားနေတယ်နော်တခါကြီးမဟုတ်သေးဘူးနော်တန်းပြောလို့ရတယ်ပြီးတော့ဆရာကိုမပန်ကြမနဲ့သွားလို့ရသွားခြင်းကိုမတူဘူးတဲ့သွားကြသွားလို့မရဘူးဘာဖြစ်လို့ဆိုဆရာကိုအပ်ထားတော့ဒီခန္ဓာကိုယ်ကဆရာပိုင်တယ်လေရှင်မြတ်တယောက်ပိုင်တာပေါ့ဆိုဒိဋ္ဌိအဲ့လောက်မကြည့်ပါနဲ့ခဏလောက်တော့ဒိဋ္ဌိဖြုတ်ထားလိုက်ပါတရားလူတော့ပြပိုင်တာပေါ့ဆရာလူတော့ဆရာပိုင်တာပေါ့ငါမပိုင်တော့ဘူးလေတသက်လုံးငါပိုင်လို့ထင်ခဲ့တာလေနော်အခုကိုမပိုင်ဘူးဆိုတော့သူများပိုင်တဲ့ပစ္စည်းကိုကိုလုံးချင်လို့မရဘူးသွားကြမသွားနဲ့ခိုင်းအောင်လို့
ပြီးတော့စိုးစုံမှလွယ်ပြီးတော့ဆရာကမှီပြုနေရတဲ့အတွက်ချမ်းသာစွာနေရခြင်းအကျိုးရှိတယ်။ဟိုပြောသမျှကိုနားထောင်တဲ့ပုံကိုဆိုတော့လေဆရာကမှားတာနဲ့တန်းပြောမှန်တော့ချီးမြှောက်ဆိုတော့စိတ်ချမ်းသာတာဆရာထံကလည်းပဲအာမိတဓမ္မချီးမြှောက်မှုကိုရတဲ့အတွက်သာသနာတော်မှာပျော်မွေ့ပြီးတော့ကြီးပွားတိုးတက်ခြင်းအကျိုးရနိုင်ပါတယ်။လူနေနေဆိုရင်တော့ကိုလိုအပ်တဲ့ပစ္စည်းလေးလည်းဆရာတော်ကကိုထောက်ပံ့တယ်ပြီးတော့တရားနဲ့ပတ်သက်ပြီးကိုသိကျင်တဲ့တရားကိုလည်းပဲပြောပြီးတယ်ဟောပြီးတယ်ဆုံးမပြီးတယ်ဆိုတော့ပြောတာပေါ့ဒီယောဂီဣဒ္ဓပဲထွက်မလဲနော်နေဘူးတယ်ဒါ2000ကနေဘူးတယ်230နှစ်တာကပြပြီသုလပိန္ဒပါတိကမထေမြတ်ထံသို့ရဟန်းငယ်3ပါးကမ္မဋ္ဌာန်းတရားအထုကိုရောက်ရှိလာကြတယ်အဲ့ဒီ3ပါးထဲမှာရဟန်းငယ်တစ်ပါးကအရှင်ဘုရားတပည့်တော်ဟာအရှင်ဘုရားတို့အတွက်ဆိုရင်အတုတရားနဲ့တဲ့6ကံပါပြတ်တွင်းတို့ခုံချဝန်းပါတယ်လို့ရှောက်တယ်ရှင်ဘုရားတွေ့တာဆိုရင်ဘလောက်နဲ့တဲ့ကြောက်ပြည့်ပြီးတော့ခုံချရေးပါတယ်အချမ်းရဟန်းငယ်တစ်ပါးကလည်းပဲဒီအတ္တဘောကိုဖနောက်ကစပြီးတော့ကြောက်ပြည့်မှာသွေးပြီးအကျွတ်ကြံမရှိအောင်ပြုတ်လုပ်နိုင်ပါတယ်ရှင်ဘုရားသာခိုင်းဦးဇင်းလေးဒီပြီးတော့အတွက်ရှင်မြတ်ရဲ့ခန္ဓာကိုယ်ကိုကြောက်ပြင်းမှသွေးပေးပါလို့ပြောရင်ပြီးတော့သွေးပြီးလူနိုင်တယ်တဲ့ကျန်တဲ့ယဟန်ငယ်တစ်ပါးကလည်းဒီပြီးတော့ဟာတဲ့ဝင်သက်ထွက်သက်ကိုပိတ်ဆို့ပြီးတော့သေဝန်းပါနေတယ်ရှင်မြတ်သာခိုင်းဦးဇင်းလေးအသက်မရှူပါနဲ့ကွယ်ပြောရင်ဒီမရှူဘဲနဲ့နေနိုင်ပါတယ်အဲ့တော့ဒီကိုတတိကောင်းတာပေါ့နော်မထေရတဲ့အဲ့ဒီယဟန်တို့ကစင်စစ်ဧကံအရတ္တဘုံနဲ့ထိုက်တန်တဲ့ပုံပုံများဖြစ်တယ်လို့ဆင်ခြင်ပြီးယဟန်ငယ်3ပါးတို့အားကမ္မဋ္ဌာန်းတရားကိုဟောပြောပြတာပညာပေးတယ်ယဟန်ငယ်3ပါးလုံးမထေရမြတ်ရဲ့ဩဝါဒကိုမှတည်ပြီးတော့အရတ္တဘုံစိုက်သွားရောဒီလောက်သေရတဲ့တတိလည်းရှိပြီးတော့ဆရာကိုယုံကြည်လုံးတဲ့ပုဂ္ဂိုလ်ဟာတရားမရစအကြောင်းမရှိဘူးရှင်ပြသေရောသေမှာအကြောင်းမဲ့သေတာပြောတာမဟုတ်ဘူးလေတရားနဲ့ပတ်သက်ပြီးသေဖို့နော်ဒါကြောင့်မို့ဆရာဆုံးဖြတ်တယ်ဒီလိုရအသက်မှာငှက်ကွက်တဲ့ဆန္ဒမှမရှိတာတဏှာကင်းဖို့တွေ့တာပေါ့ရဟန္တာမဖြစ်စရာအကြောင်းမရှိဘူးသူတို့ကရဟန္တာဖြစ်မဲ့အခြေအနေဆိုတော့လေဆရာရဟန္တာဖြစ်တော့ပြပေးတာဟုတ်နော်အဲ့ဒါနဲ့ရဟန္တာဖြစ်ကုန်တာတဲ့ပြီးတော့ပြည့်စုံကောင်းမြတ်တဲ့အလိုရှိခြင်းကမ္မထာအားထုတ်ခြင်းတဲ့ယောဂီပုဂ္ဂိုလ်ကပြည့်စုံကောင်းမြတ်တဲ့အစ္ဆာတရားရှိရမယ်တဲ့ကောင်းမွန်တဲ့ဆန္ဒရှိရမယ်ပေါ့နော်အဲ့ဒါတွေကတော့မလို့ခြင်းအမေမောတော့အလိုအစ္ဆာတရားရှိပြီးတော့လိုခြင်းမမောခြင်းမှာအပြစ်မြင်နေရှိတယ်ဘယ်ဟာမှမလိုခြင်းပါနဲ့လိုခြင်းလာပြီဆိုအပြစ်မြင်လိုက်မင်းကတရားလာအထုတ်တာလေဘာမှလိုခြင်းတာတော့တချို့ရှိသေးတယ်သူမြတ်ကြီးဆိုင်လို့ကိုယ်ကြီးမဆိုင်ဘူးသူမြတ်ဆင်ပြေကိုယ်ဆင်မပြေဘူးကိုယ်ကိုပြန်ပြီးတော့မေးငါတရားလာအထုတ်တာလားကြီးဆိုင်ခံနေတာလားကြီးဆိုင်ခံနေတယ်ဆိုဘိုးဘွားရေးတာသွားနာမလာနဲ့လေဘယ်နဲ့ရေးတာဘလို့ဘုန်းကြီးဘလို့ဘာကြီးဆိုင်ရမှာတစ်ချက်လေးတောင်ကြည့်ဖို့မရဘူးတဲ့မဲအဲကြောင့်ကြည့်မလို့ခြင်းပါနဲ့မမဲမောပါနဲ့လိုခြင်းမဲမောမှုအပြစ်မြင်မင်းတော်တော်မကြတာပဲဘာနဲ့မင်းလိုခြင်းတာတော့မင်းဈေးတဲ့ဝယ်တော့ပစ္စည်းလာဝယ်တာလားဈေးတဲ့လာပြီးပစ္စည်းလာဝယ်တော့ဟုတ်တာပေါ့အဲကြောင့်ကိုယ်ဆုံးပါတယ်ပြီးတော့နှစ်အမျက်မထွက်တော့အလိုအစ္စာတဲ့ရှိပြီးတော့အမျက်ထွက်ခြင်းနဲ့အပြစ်ညီလေးရှိခြင်းဒေါသမထွက်ရဘူးဒေါသမထွက်စေရဘူးတဲ့ဟိုဟာဆိုအပြစ်မြင်တရားဆိုအပြစ်မြင်ဟိုလိုအပြစ်ပြဒီဘယ်တော့မှပြောနေတယ်ပြောမိပြီဆိုကိုယ့်အပြစ်ပြောဟာမင်းကလောဘဒေါသမောဟကင်းကျင်တယ်ဆိုဘာဖြစ်လို့ဒေါသထွက်နေတာလဲဟိုဆိုနေမကောင်းတရားဆိုနေမကောင်းဘာလျှောက်ပြောနေတာမင်းအိမ်မှာမဟုတ်တာမကျင်တဲ့စိတ်ပေါ်ရင်ပြောတာပါနော်ကိုပြောတာဦးဇင်းတော်ပဲပြောမလဲယောဂီမဟုတ်သေးဘူးနော်ပြောကြံပဲကြည့်မလဲဗျကိုဆုံးမဖို့ပြောတာဒါကြောင့်မို့ဒေါသထွက်တဲ့အဖြစ်ကိုပယ်ထားလိုက်ဒေါသဖြစ်လာတိုင်းအပြစ်မြင်ပြီးပြီးတော့မတွေ့မွေတော့အလိုအစ္စာတရားရှိပြီးတော့တွေ့ဝေတဲ့နဲ့အပြစ်မြင်နေရှိခြင်းနေနိုင်တာမကောင်းဘူးယောဂီတွေကနေနေတာဘာကြိုးရဘာအကျိုးမှမရဘူးဥဒိစ္စဝင်လာပြီးတဲ့ဘာတရားမှမရဘူးတရားထိုင်နေတဲ့ပုဂ္ဂိုလ်တောင်မှစိတ်ကလွင်သွားရင်တရားမရအောင်အဲ့ဒါဘာငေးနေရလဲဘာငိုင်းနေရလဲပင်လည်းကဲဆက်တော့လို့ငေးတာမှမဟုတ်တာတရားလာထိုင်တဲ့ကိစ္စကိုကိုပြန်ပြောလေဟဲ့ဘာငေးနေတာတော့တချို့ယောဂီဆိုရှိသေးတယ်အဲ့ငွမ်းတလို့ဘာလို့အဲ့ဒါမျိုးမလောက်ရဘူးလေပြီးတော့နံပါတ်4ရဟန်းဖြစ်တဲ့ညွတ်ကိုင်းတော့အလိုအဆက်တရားရှိပြီးတော့အဲ့ရောက်တီထောင်ခြင်းနဲ့အပြစ်မြင်နေရှိခြင်းဒါဘုန်းကြီးပြောတယ်ရဟန်းဘောပဲမမောတယ်လူဘောမမောနဲ့ဘာဖြစ်လို့လဲလူဘောဆိုတာပြဿနာအများကြီးကိုယ့်ကိုပြန်မေးဖို့တတော်တတ်နေရရလားဗျာမေးကြည့်ပေါ့
ပြီးတော့ရဟန်းဘဝနဲ့လူဘဝဆိုတာလူဘဝကဘိုးကိသောဂရဝါတော့လူတွေမှာကဝတ္တရားတွေညာလွန်တာဖြစ်တဲ့အတွက်ဟိုအစွန်းနဲ့မကင်ရတရားစွန်းနဲ့မကင်ရတရားထိုင်မဲ့ဆိုတာတော့မှဟိုရလာဖိတ်ပြီးတော့သေးတာမျိုးစီဝါလည်းမလို့မရအရာရာကိုလူမျိုးစီဝါရေးပေါင်းများစွာနဲ့လုပ်နေရတာဖြစ်တဲ့အတွက်လှုပ်ရှုပ်တယ်ပေါ့နော်ရဟန်းပြေကတော့ဗျာဘယ်ဟာမှမတန်းတာရင်မဆွဲလန်းရင်ပေါ့နော်ရဟန်းလည်းပဲဆွဲလန်းတန်းတာတဲ့စိတ်ရှိရင်ဘုန်းကြီးနဲ့ဟိုလူနဲ့တူတူပဲဘာမှတူဘူးရဟန်းဖြစ်နေရင်ဘာမှမဆွဲပါနဲ့သူများကိုမဆွဲပါနဲ့ပြောတဲ့ပုဂ္ဂိုလ်ကိုယ်ဆွဲနေတာမဟုတ်သေးဘူးတခါကြီးတို့လောဘဒေါသမောဟလျှော့ကြတခါကြီးကပြောလို့ပေါ့ဘာဒီဝါအလဲလာတာတဲ့ဘုန်းကြီးနဲ့ဒေါသကြီးတာဟုတ်အဲ့ဒါနဲ့သူတိထားတဲ့ဘုန်းကြီးပုံစံနဲ့အခုတွေ့နေတဲ့ဘုန်းကြီးပုံစံအခက်ကူလေဘုန်းကြီးဆိုတာလောဘဒေါသမောဟနေရမယ်ပေါ့နော်ဟာနေလို့ဘုန်းကြီးကဘယ်လိုဖြစ်တာတော့ဒေါသနဲ့ကြီးပါကွာအလိုမကြတာလဲလွန်ရောဘယ်လိုဖြစ်တာတော့ပြောတော့ကျွာသားပြောတယ်တဲ့အေးတဲ့ငါတို့ကိုတဲ့လောဘဒေါသမောဟကင်းအောင်ပြောတာတဲ့ငါတော့လောဘဒေါသမောဟအားလုံးဆုံးလိုက်တော့တဲ့เจ้าမှာသွားပုံနေလို့တဲ့ဘုန်းကြီးဒေါသကြီးယူအားဆုံးလိုက်တဲ့လောဘဒေါသမောဟเจ้าနဲ့ပုံနေလို့တဲ့ရှက်စရာတော့ကောင်းသားဘုန်းကြီးဟာလူလောက်လောဘကြည့်တော့မရလောဘမရှိမဟုတ်ရှိတယ်နော်ဟောရှိတာပေါ့ရှိတာကိုထုတ်ပြမယ်မရှိဘူးထုတ်မပြဘူးသင်္ကန်းနဲ့ဖုံးတာလေထုတ်ပြရင်မဟုတ်ဘူးဒီထဲမှာဒေါသလူတွေကိုကြတော့လေမေတ္တာထားမပြောတဲ့ပုဂ္ဂိုလ်အခုဒေါသဖြစ်နေလို့မရဘူးလေမရှိဘူးရှိတာပေါ့ထုတ်မပြောရဘူးထုတ်မပြရဘူးမောဟရှိတာပေါ့တလွဲလည်းပြောတတ်တာပဲတလွဲလည်းလုပ်တတ်တာပဲဒါပေမဲ့လူရှိမှဆိုတလွဲမပြောမိစေနဲ့တလွဲမလုပ်မိစေနဲ့လို့ပြောတာဒါကြောင့်မို့လူဖြစ်ကြတော့လေငဲ့စရာများတယ်ဘုန်းကြီးဘာမှငဲ့စရာမလိုဘူးမငဲ့ကြလို့ကြောက်လုံးတာလေရှိသမျှအကုန်ဘာမှကြမ်းဘူးမရှိတော့ကောင်းပြီအတ္တလေးတစ်ချောင်းပဲကြံတော့တာအဲ့ဒါပြန်စဉ်းစားကြည့်တော့ပေါ့နော်ဆရာတော်ပြောသလိုပေါ့မင်းတို့ကွာလူတွေကမလို့ချင်းတို့ထွေးထားတဲ့တတွေးကိုမြန်မင်းတို့မမောရက်နေတာမင်းမရှက်ဘူးလားဟုတ်တာဒါလည်းဟုတ်တာပဲလူတွေကလေလောဘကင်းခြင်းလို့လှူထားတဲ့ပစ္စည်းကိုလောဘတက်နေတိတ်မဟုတ်ချင်ဘူးလေအဲကြောင့်ရဟန်းဘဝကတိတ်လွတ်လပ်တယ်တဲ့လူဘဝကမလွတ်လပ်ဘူးတဲ့ဒါကတော့စာတတ်မှာပေါ့နော်ဒီလိုပါပဲရဟန်းဘဝမှာလည်းပဲမမောတွတ်တာတဲ့စိတ်ရှိရင်တော့မလွတ်လပ်ပါဘူးမမောတွတ်တာမှုမရှိမှလွတ်လပ်မှာနော်ပြီးတော့နံပါတ်5အဖို့ကင်းစေခြင်းပေါဝေကနဲ့ညွန့်ကိုင်းတော့အလိုအစတရားရှိသည်ဖြစ်၍အပေါင်းဖို့ပုဂ္ဂိုလ်ပေါင်းဖို့ကိလေသာပေါင်းဖို့တို့နဲ့ဆက်ဆံခြင်းမှာအပြည့်မြင်နေရှိခြင်းလူဆိုတဲ့ပုဂ္ဂိုလ်တရားနဲ့မနေတတ်ဘူးနေလည်းမနေခြင်းဘူးအဲ့ဒါဘာဖြစ်ဆိုတော့စကားပြောဖို့လို့ရှာလေးရှိတယ်တရားထိုင်တာတရားနဲ့ကိုယ်နဲ့ပဲနေဖို့သူများနဲ့ကိုယ်နဲ့နေဖို့မဟုတ်ဘူးအဲ့ကြောင့်ပေါင်းဖို့ကိုမရှာနဲ့အပေါင်းဖို့ရှာပြီးဆိုတော့မင်းကဘာပေါင်းဖို့မဲနေတာတော့လူပေါင်းဖို့ပြီးတော့ကိလေသာပေါင်းဖို့လည်းရှိသေးတယ်ကိလေသာပေါင်းဆိုတော့လောဘဒေါသမောဟနဲ့ပတ်သက်တွေးနေတာလေမင်းလူကိုလည်းမရှာနဲ့ကိလေသာလည်းမရှာနဲ့လူပေါ်လည်းမင်းတွေမကောင်းဘူးကိလေသာပေါ်လည်းမင်းတွေမကောင်းဘူးအဲကြောင့်ကိုအပြစ်မြင်ဟာမင်းကလေတရားထိုင်ဖို့လာပြီးတော့မင်းတရားမထိုင်နဲ့ဘာဖြစ်လို့လူလိုက်ရှာနေတာလဲလူရှာခြင်းမင်းကရှုပ်ပိမောသွားပေါ့ဈေးတဲ့သွားပေါ့ကိုပြောတာပါနော်ပြီးတော့နံပါတ်6သင်္ခါရတို့မှာထွန်းမြောက်လိုခြင်းနဲ့ညွန့်ကိုင်းသောအလိုအစ္စာတရားရှိတဲ့ဖြစ်ပြီးအလုံးစုံသောဘဝဂတိတို့နဲ့အပြည့်မြင်နေရှိခြင်းလောဘဒေါသမောဟကင်းခြင်းတဲ့ပုဂ္ဂိုလ်ကဘဝလိုခြင်းပေါ့ဘဝမလိုခြင်းလူတရားလားထိုင်ပါတယ်ဆိုပါမှဘာဖြစ်လို့လူချမ်းသာနတ်ချမ်းသာပြင်မာချမ်းသာတန်းတာနေတာလဲမမောနေတာလေအဲကြောင့်လူချမ်းသာနတ်ချမ်းသာဘဝချမ်းသာတဲ့ပတ်သက်အပြည့်မြင်ပါတဲ့ဟဲ့မင်းဘယ်လိုဖြစ်တာတော့လောဘဒေါသမောဟကင်းရပြီးတဲ့နိဗ္ဗာန်မင်းသွားခြင်းတဲ့ဆိုဘယ်လိုဖြစ်လို့ဘဝမှာလောဘဖြစ်နေတာတော့ကိုယ်ဆုံးမှာတဲ့6မျိုးပေါ့နော်အဲ့ဒီအလိုအစ္စာတရား6မျိုးနဲ့ပြည့်စုံရည်နဲ့သာဝကဘောဓိဉာဏ်ပိစိကဘောဓိဉာဏ်သမ္မာတံဘောဓိဉာဏ်ထဲကတပါးပါဉာဏ်တစ်ခုရမယ်သမ္မာတံဘောဓိဆိုတာဘုရားကိုပြောတယ်ပိစိကဘောဓိဆိုတာပိစိကဘောဓိပြောတာသာဝကဘောဓိကပဂတိသာဝကရှိတယ်မဟာသာဝကရှိတယ်အက္ခသာဝကရှိတယ်သာဝက3မျိုး
Egata Vagajaro, Shendari Bodra, Shimon Biora, Turujaro, did attention a couple of things by Pia. Mada Gajaro, Shimakadavado, Shiananalu, Bogo Biora, Turujaro, Kapata, then by Pia. Pagrida Vagajaro, Paramigo, see that a chain you repeat them. Tiny people yard. Lowing it young, Judalu yard. Pagrida Vagajaro. Ajamo, isn't there a champion piece on G, Dia Yama? That's a plenty. Babylon Diamia. It's a woman. Babylon Diamia, Pianti, and Pai. The Kumo, the Kundi. Major Hobo. And they don't do you, money. No? And I jump the Dijaba, take name Donga or Loba, Dota Moha, Bioraba. No? Take Loba, Net Doda, Dog Moha. Loba, Doda Moha Bigo, Niba upon my Mebane. Wagole, Madanda, no? These on comment and no name she jane. Come to autogen yogi bogo, people said Pit. Soda Bambogo, the Garagan Bogo, Nagan Bogo, Yana Bogo, physical Bodan, Samanamoda, Piations or the area Bogo to the Miadoa. Please on comment and Louis is on their Chauban Dobienda, Mimido, shouting out at Diatudo, Yashido, Muja, Kone, look, no name of Camtown, Autoba, Tishabada Piso. Payala, physical Bodana, Egada Galamada. Guru, Jana Piedora, the Chauban and Pison. Take lower kine, net dollar kine, don't more kine. Late Lomushabu, not upon the mebu. Chow, waga, login. Then Jiva, touch it. Any charge of Bison Bisoin, Aria Pibida, man, or Nagan, Jana Bogo along the eight church in it, zone the as a yogi don't need a dear Yabu, you're lovely. Jajan jumped in it. Oh, Loba Doda more, need a more, do know. The anti da loba da doda da more shunida modibu. Nitan shindan tuala pioso in it, shonida. You know, based on comment, Senor Moshijin, Kamtan Autogen, the yogi bobo heart. The Madine Nebando, Yon Jinso, comment, Senor Moshinia, the Maria Yame, Matamari Yama Pime, the Maria Mapime, Aglida came my pime, Glida came my pime, so take a new time. Suludaga, dear arm told me pipi. Dear Anthony said pipi, Koya Sego, the Madi 2 days, Nebando Yoshi, so that would be you time and your Pago mak to a dam in but do go mal and Henry, not the Madi do lure. Piro Kilida Gambo, Lore, the Madi do lure, Kilida Gambo lure, and mere than Udi and Tarmed. Piro Camton thing being no? Camton say, Mimitando, Camatan Yashila Yogi Bobo, Camatan Atobum, Atonigo, Tenya Bia made, Tenya Biden Diam, or Biabo, needed and then Bia made. A Yenga Camatan, the new Pudu, non Pudu, Pimason, Shine, a time Zamia, Mimishima, Yose, you also dress as Yame. Yenga time Buddha Zwin, Kambia, the guy time Buddha, the alley to chill up your biva. Nibu, no? Ara who pushing my signs are very good. The time at the 9 p.m. marble. When they don't let p.m. marble, beautifully that the only day of 2 months to win. You don't never Mimi Nibama, Nintendo Pimasui, Mimi Tendo, Ladan, Campton said that years ago, a summer beyond head. They are out of the Bogoa, Tijana machine. Unina machine, Uzi Ladan. Loba Doda more visited the Amazon, Loba Doda more visited the Yao, but Piabiame. Eramatu one new in Pop. We don't never though, Camatan you be yet the Bado form a yogi book Pimasui, Camatan Matimaje, then will I am here. Chamani Maram Hobu, a will for Dami. Bogo Jimas with a Bogo de dressing up, Camatan Matimaje, and be bad. We don't near don't and leave. But we got time, Guamia on Chinya, Akara, Cuba. Camdensia, Yogi Bogo, but we got time, Guamia on Chinya, Cuba, Tenja Bia made, and I got a Kata and be a liver jump. No more being Shimabo. Nay, but we got time 1 below the Tom, but we got time Guamiandi, Lay,
Nimi Nimio a Jam, not the Madi Nimio Jam, shout that by a Konamune, other by a Konamio Jam. Con Abana Kodana Seva, Samuel Jam, shit, William at the Madi Nimia, she demo on John, go Abanasi in your Shibari, Dara Caminasia Yoga, with the bed Diabo. Senja Biala de Kama, a Jew and people, you got Hamabono, a book we get in I didn't need it out of me, to a particular your Quamiam Dora. Oh, as a lot, but we got dine but there be. Quamiam and Pogo de Shawnia, Samia. Commanding and more of Mishidalabe. Podumamba, Peruganamba, Vedamania, Anabana di Cabia. No? Taro, Podudabo, no? Obi, Shawnian Sound of Jovidu. But we get in a lady da, Madendo de Chow, Sashimio. Not out the Saga, me. Tilone Jow, Nit Chow, the Tom Chow John, Lee, Laman needed Jow, Ma, Chow you can see that Jow, Chop, you can see that Jow, Kong, Pammy, she that Jow, shit. Even some she that Jow, who a living and Chima that Jow, to say, you and needed Jow, set tipping wobbing, Pomia that Jow, send it. Leonessa needed Jow, set down a chinchim, but then the Popo in the tended Jow. Suddenly, you say, goes in and needed Jow, Sanga, times on Bijama she that Jow, such a time being the Chama she that Jow. Second, Matin to Malia by the Jow, Peter, such a Missy she that Jow. Ah, Jow, Matin to the shim. Taji the Jow, Popo Miani tended a loose and amused step by it. Jow, Jesus or Lugan Miana. Lumia is a diana to wood and Sanda amused wood. The Halima change to Gabito, body and a war, then the was at the go to the Logan did about it. Body and a was a body pain but the Vitashin of that. The body machine a jumbo. Take a look. Body machine was the regime, say in an hour. City Mountain, the Missy Leame, Ilon and Lawman, Tyloma. You know, another now ward, what you want, won't lower. Lua Mianas or Tocada. Caduloma. Maloma. I will took candidate did. Yogi Yaha, Sidi and I will thin another woman. Maloa Didago, 3 million, Flubi Maduava did. Pashim low down 3 by Yene. Pashim low benet, Commodova need. Loba. I would go pigeon marble of it. But she being pigeon took up that point your. Pigeon mess will never change on every some country, Camta Autogen, no love wood. Camta Auto Gelo, Senia, the other chicken mess will never Sunian Tanja, Sabiga, Piano the body. Kajamo, Tachi, the Jama, with them wood. Take a look, Jimmy, Jim Yago, Lozia, and now Shemian and machine boost when you don't detain dinner for it. Jama Gido, ya. Sigan and the music, Mammy. Peter Pongan and the music. For the Atangene. Yataya, the Guada Kama, Lama, but that she not doing, but then she made Jordani, and she ama baby. To do the Lelonimus and some country will change a young Lama, but the time will change a Lama, Hobu. You are Yaga Kid, the other than yes, soon the day. Tajamu, J. wanted John Chilon, the John Gombu. Pama Losiam Lobu on computers and the Loyara. Obina, Bibude. Taukuya, she said though, Taukuya, who's at though. Peter John did. These some big guys are John Dema, Losia Kisa, Yare, Melobe, the Atom Nemesis, a Chabogo, KS, Pima boy, Tajamo, John Dema, let the Amto de move. Take a look, Losiam Lobu, Kudiago, Auto Kayameson, or Dido Jam with them, Mari. John did the Tombi, so ye. Look at Romiana, eh? I look at Romiana, was an order. Put a Gita Bogo of Yolomia, no? Gong had a Bogo of Champion. But Roma, Jama Tom, she be that Jama time. Kaida Mishi Mabune, only the Badu on Lizia Pola Lane. I told low sugar. I told low sugar. Change the lock. Oh, do it. I told low sugar. I don't do a beauty. Jog is a con less in Nandiado. The other time of Chemishi wood. Bama Logan and Nimbus and appear at your canal. Pushing in the Bioma Bay, the Gala Bioma Bay. Pushing in your Dicoro, John Mandy, never Dico on Yabu, dinner like that.
နော်အဲ့ဒါကြောင်းတင်မှနေတဲ့အတွက်ရလာမယ်ပြဿနာအဲ့ကြောင်းတည်ဆိုဘရောမှမယူနဲ့သူတို့ဘုန်းကြီးလောကမှာပေါ့နော်ပြောတဲ့စကားလေးရှိတယ်ကြောင်းထိုင်တာနဲ့ပတ်သက်ပြောတာပါကြောင်းဆောက်ပုဂ္ဂိုလ်ရဲ့ကြောင်းထိုင်ပုဂ္ဂိုလ်ရဲ့ကြောင်းပြင်ပုဂ္ဂိုလ်ရဲ့၃မျိုးရှိတယ်ကြောင်းတစ်ခုကိုပထမဆုံးတည်ထောင်ပြီးဆိုရင်အဲ့ပထမဆုံးတည်ထောင်တဲ့ပုဂ္ဂိုလ်ကကြောင်းဆောက်ပုဂ္ဂိုလ်တဲ့ကြောင်းကိုဆောက်နေရတာနဲ့သူအချိန်ကုန်သွားကြောင်းလူလည်းပြီးရောသူအသက်လည်းကြီးသေးရောတဲ့အဲ့ပုဂ္ဂိုလ်ကြတော့ကြောင်းဆောက်ပုဂ္ဂိုလ်တဲ့ဒုတိယကြောင်းလာထိုင်တဲ့ပုဂ္ဂိုလ်မှာကြောင်းထိုင်ပုဂ္ဂိုလ်သူကဘာမှလုပ်စင်မလို့တော့အကောင်အစင်နဲ့ဟိုသူသုံးသွားမယ်ဒီကြောင်းရိုးနှစ်30 40 50ပေါ့နော်သူတည်သွားမယ်နောက်ဆုံးကြောင်းထိုင်တဲ့ပုဂ္ဂိုလ်နံပါတ်3ပေါ့အဲ့ကြတော့ကြောင်းမြင်ပုဂ္ဂိုလ်ဒုတိယကြောင်းထိုင်ပုဂ္ဂိုလ်တုံသွားတဲ့အရာတွေကဟောင်းသွားတာမလို့တတိယကြောင်းထိုင်တဲ့အခါမှာပြင်နေတာနဲ့အချိန်ကုန်တယ်ဒါကြတော့ကြောင်းမြင်ပုဂ္ဂိုလ်တဲ့ကိုယ်စလို့ကြတော့ကြောင်းဆောက်ပုဂ္ဂိုလ်အတိရတာနော်ညီအဲ့ဒါကရတာအတိရတာလုံးနေရတာမပြီးသေးဘူးအများကြီးပဲအမတွေးပါတယ်ငါပင်ပန်းခဲ့တဲ့များနောက်လူတွေမပင်ပန်းပါစေနဲ့ဟာခက်ခဲတဲ့များနောက်လူတွေမခက်ခဲပါစေနဲ့ဟုတ်တယ်လေကိုပင်ပန်းလို့သူများပင်ပန်းလို့မဟုတ်သေးဘူးလေအဲ့လိုအတ္တမကြည့်အောင်သူတို့နိုင်ငံခြားထွေးတော့ပြန်သင်ရတယ်ပြောမှာပေါ့ဘယ်သူသင်ခိုင်းလို့လဲဟုတ်ပါတယ်ဘယ်သူမှမသင်ခိုင်းပါဘူးကိုလန့်ကိုရွေးချယ်တာအမှအများကြီးခက်ခဲတယ်ဘာအတွက်သွားတာလဲဆိုရင်ရှင်းပြတယ်ကြွားခြင်းလို့ပေါ့ဘယ်ဘာကြောက်ယူတာလဲကြွားခြင်းလို့ပေါ့မဲ့ဘောသာကြွားစရာမရှိတာရှင်းပြကြွားခြင်းလို့သွားတာလေငါဘယ်နဲ့ဘွဲ့ရထားတယ်ပေါ့ဒါရှင်းပြောတာမလိမ္မာဘူးညပါဘူးအဲ့ခက်ခဲတယ်နောက်ပိုင်းမှာအလုပ်တစ်ခုလုပ်ဖို့အတွက်လိုအပ်တဲ့လောက်ရရင်တော်ပြီဥစ္စာတော့အချိန်ရမကြမ်းဘူးဘယ်နေ့သေးမယ်ဆိုတော့ဒီမှမသိပဲနဲ့အဲ့ဆိုလုပ်တဲ့တော့လုပ်ပါရတဲ့တော့ရပြီတော်ပြီဟုတ်ချင်းနေတဲ့ကိုယ်ဆိုတော့စိုးပြောမှာပေါ့နော်လို့ရနေပြီသူများအနေနဲ့ကြည့်ရင်တော့လွတ်တတ်ဘူးဥစ္စာနဲ့တူစိတ်ဘက်တွေကတော်တော်များများ PhD ပြီးကောင်းတော်တော်များဥစ္စာတိုက်တွန်းတယ်မင်း PhD လုပ်ပါလားဥစ္စာအခုသင်နေတဲ့သင်ခန်းစာပြနေတဲ့သင်တန်းတွေ PhD လို့ဥစ္စာလို့မလို့အဲ့ဒီထဲမှာနှိမ့်မြုပ်ပြီးတော့အချိန်ကုန်သွားမယ်စာလူကိုသင်ပေးလိုက်ဒါကိုတွေးပေါ့နော် PhD 9နှစ်လောက်ကြာတယ်ဒီ9နှစ်ကိုတော့ဖြုံးနေမယ်ဆိုရင်သူညပေးဖို့အချိန်နေသွားမှာပေါ့မင်းကြည့်ကြလိုက်တာကိုပြောမှာပေါ့မဟုတ်ပါမကြည့်ကြပါဒါပေမဲ့ပြောတင်တယ်တော့ပြောဖို့ဥစဉ်အချိန်ယူပါမယ်မယူလို့မရဘူးသူတို့သင်တာတော့နောက်ကျနေပြီ2009မှာစတင်တာရဟန်းဖြစ်တာ1990သူများပြန်တင်တာ2009လောက်ကြာခဲ့ပြီဘုရားယူဖို့ပဲစိတ်မပူအောင်ပေးဖို့လည်းစိတ်ပူအောင်အဲကြောင့်တော်ပြီလို့ခက်ခဲပါတယ်နောက်နိုင်ငံခြားသွားခြင်းတဲ့ပုံပုံများရှိရင်လည်းပဲလွယ်ကူစေရမယ်စာလည်းသင်ပေးလိုက်မယ်ပြီးတော့အလှရှင်တွေကိုလည်းရှာပေးလိုက်မယ်အဲ့လိုစိတ်ကူးထားတာပေါ့နော်ငါလိုမခက်ခဲစေရဘူးလို့သူတို့တော့ခက်ခဲခဲ့တယ်နော်သွားခြင်းတော့ခံပါဟုတ်ပြီနော်ကျောင်းနေဖို့တဲ့1983 1993 2010ပြီးတော့ကျောင်းအိုကျောင်းဟောင်းဒါတရားထိုင်မဲ့ပုံပုံတွေပြောနေတာနော်ကျောင်းအိုကျောင်းဟောင်းများကျောင်းဟောင်းမှာလည်းပဲလောက်ဆရာကိစ္စအတားများတာပဲမလို့ပဲနေမယ်ဆိုရင်လည်းပဲတခြားပုံပုံရကြရစရာဖြစ်မှာပေါ့တဲ့ဒါကြောင့်မို့ကျောင်းအိုတွေကျောင်းဟောင်းတွေမှာမနေသင့်ဘူးတဲ့တကယ်လို့လောက်ဆရာမလိုဘူးကိုရီးယားကိုအားထုတ်ပါလို့ဖွင့်ပြထားမယ်ဆိုရင်တော့ဒီကောင်းတာပေါ့တဲ့ဒါလည်းသိစမပြေဘူးထင်တာပဲဘုရားတော်ဗျာဖွင့်ပြမှာပေါ့ရှင်ဗျာဘာမှအာမနာပါနဲ့တရားဥဒ္ဒါကျင့်ပါသူပြောမှာပေါ့မလွယ်ပါဘူးနေဖို့သူများပင်မခံပြီးလုပ်တဲ့ချိန်မှာကိုကဒီတက်နေရတာသိစမပြေဘူးအဲ့ဒါမနေတာကောင်းဆုံးပဲဒါလည်းမေးဖို့တယ်1998ပြီးတော့လမ်းနဲ့နေတဲ့ကြောင်းလမ်းမကြီးနဲ့နေတဲ့ကြောင်းကနေရောညပါအဲ့ဒါအမှန်တို့ရောက်လာတတ်ပါတယ်အဲ့ဒါအမှန်တို့များကိုနေရာပေးရတာနေရာကျင်းစားတဲ့အရာတွေကြောင့်ကိုအတွက်နေရာခက်ခဲဖြစ်မှာပေါ့တဲ့ကမ္မထအားထုတ်ဖို့လည်းပဲခွင့်နေရတတ်ဘူးတဲ့
ဒါကြောင့်လမ်းမကြီးနဲ့နေတဲ့အကြောင်းမှာနေသိမ့်ဖို့တကယ်လို့အဲ့တဲ့အငါတို့တွေကြောင့်နေရာခက်ခဲမရှိဘူးဆိုတော့အဲ့ကြောင့်မှနေသိမ့်တာပေါ့လမ်းနဲ့နေတဲ့အကြောင်းကျတော့တိတဲ့တိုင်းပဲပြအဲ့တရားသိလာတာမလာနဲ့ပြောလို့မရဘူးသူတို့ကြတော့တဲစံမရှိဘူးလူနေနဲ့ဖြစ်ဖြစ်ဖုန်းနေဖြစ်ဖြစ်လာမှာပဲလူတို့နေရာချပေးရတာနဲ့လုပ်ပေးရတာနဲ့ဟိုကလုပ်ပေးရဒီကလုပ်ပေးအိုးလုပ်ကိုရှုံတာပဲသူတို့ကြုံမှုတယ်သူတို့ကျောင်းကနေတဲ့ကျောင်းပေါ့နော်အဲ့ဒါတိတ်ပေါ်တာတို့သူတောင်းသားတွေကိုဗျာသူတို့ကဆေးလာပူတာလည်းရှိတယ်တချို့ကျတော့ဖျားလာပူကြတာဖျားလာပူလဲကိုယ်လည်းပူရတာပဲဆေးလာကိုယ်လည်းကိုယ်လည်းပူရတာပဲအဲ့ဆိုတော့ဗျာတရားကျင့်ကိုပဲချိန်ရှိမလဲအဲ့ကြောင့်မို့အဲ့ကျောင်းမျိုးမှာမနေပါနဲ့တဲ့နေဘူးတဲ့1990 2000ပြီးတော့ကြောက်ရေကန်ရှိတဲ့ကျောင်းတောက်ရေသုံးဆောင်ရေအတွက်ကြောက်ရေကန်ရှိတဲ့ကျောင်းဟာရေခန့်လာသူတို့အချိန်မရွေးစူဝေးလာတတာမင်းကိုခွဲခန်းမင်းဆရာရဲ့တပည့်သားကများရောက်ရှိလာပြီးတော့သင်္ကန်းစစ်စုပ်ကိုကိစ္စနဲ့လိုအပ်တဲ့ပစ္စည်းများကိုတောင်းခံနေစားတဲ့လုံးဆရာကိစ္စတွေကိုပြုလုပ်ပေးရတတ်တယ်ဒါကြောင့်မို့တရားထုတ်ခြင်းတဲ့ပုဂ္ဂိုလ်ဟာဒီလိုကြောင့်မျိုးမနေသင့်ဘူးအောက်ရရှိတဲ့နေရာမျိုးသုံးဆောင်ရတဲ့နေရာမျိုးလူရတားလာတာကိုလူရတားလာပြီဆိုရင်ဆူညံနေတာနဲ့တင်တရားထိုင်ဖို့မလွယ်ပြီးတော့မင်းကိုခွဲခန်းမင်းရဲ့ဆရာတပည့်တွေမင်းကိုခွဲခန်းဆိုတာကဥစ္စာဘုန်းကြီးမှလည်းရှိတာပဲလေဘယ်သူကကိုယ်ွယ်တယ်ဘယ်သူကကိုယ်ွယ်တယ်အဲကိုယ်ွယ်တဲ့တို့ကိုယ်ွယ်ပါတယ်ဆိုတော့ပုဂ္ဂိုလ်တွေရဲ့တပည့်တွေကလာတာလေဘယ်သူရဲ့တပည့်ဘောလာပြီဆိုတော့လုပ်ပြရတာမလုပ်ပြလို့မရဘူးအဲဆိုတော့ဗျာသူတို့ရဲ့ကိစ္စလုံးနေတာနဲ့တင်မယ်တရားထုတ်ဖို့အချိန်ရမရှိဘူးဒါကြောင့်ဒီလိုကြောင်းမှာတော့မနေသင့်ဘူးချွတ်ချက်ကိုမရှိဘူးမနေနဲ့ပြီးတော့ဟင်းရုပ်ကင်းရှိတဲ့ကြောင်းဟင်းရုပ်ကင်းရှိတဲ့ကြောင်းမှာဟင်းရုပ်ခုတို့အမျိုးသမီးတို့ရဲ့တချင်းဆိုတဲ့စတဲ့ဝိသဘာကအတန်စားတီတို့ကြောင့်ကမ္မထအလုံးမှာနှောက်ယှက်ဖြစ်တတ်ပါတယ်ဒါကြောင့်မို့အဲ့ဒီကြောင့်မျိုးလည်းမနေသင့်ဘူးတဲ့ဟင်းရုပ်ကင်းရှိတဲ့စိုက်ခင်းရှိတဲ့နေရာနဲ့နေတဲ့ကြောင့်မျိုးမနေနဲ့ပြီးတော့ပန်းမင်းတွေရှိတဲ့ကြောင်းပန်းမင်းရှိတဲ့ကြောင်းမှာပန်းခုတို့အမျိုးသမီးတို့ရဲ့တချင်းဆိုတဲ့စတဲ့ဝိသဘာကတန်စားတီတို့ကြောင့်ကမ္မထအလုံးမှာနှောက်ယှက်ဖြစ်တတ်ပါတယ်ဒါကြောင့်မို့ဒီကြောင့်မှလည်းမနေသင့်ဘူးပြီးတော့သီးပင်စားမရှိတဲ့ကြောင်းသီးပင်စားမရှိတဲ့ကြောင်းမှာနေထိုင်တဲ့ယောဂီဟာသီးနှံတွေကိုလိုချင်သူတို့ရောက်ရှိလာပြီးတော့တောင်းတတ်ပါတယ်မပြီးရင်စစိုးခံရမယ်နိုင်တဲ့လူတံမျိုးခံရမယ်တာမြင့်မဲ့ဆိုရင်လည်းပဲမိုင်မဲသူတို့ရဲ့စေတိုက်ခွန်ကိုခံရမယ်ဒါကြောင့်ဒီလိုကြောင့်မျိုးနေတဲ့မျိုးအသီးတွေရှိတဲ့ကြောင်းမှာလည်းနေနဲ့လူဆိုတာမျိုးမျိုးဗျတောင်းလို့မရကိုမှာပေါ့လွယ်ဘူးဆရာတော်နှစ်ပါးပေါ့နော်တပတ်အကြောင်းထိုင်တာတပတ်ကလာလေတာကျောင်းထဲမှာရှိတဲ့အပင်နဲ့ပတ်သက်ပြီးလူတွေကဘာလို့သွားလဲမသိပါဘူးဘုန်းကြီးစိတ်တူတာအဲ့ဒါနဲ့အငါတို့ရောက်တယ်ဆိုတော့လည်းဒီတဲ့အတိုင်းပဲတူတာပဲလေအခန်းပဲလေဟောပြောတာပါရှင်ဗျာဒီစာလေးတကူတည်းကမေးစာရှိလို့လာတာဘယ်စာတော့နာအတ္တကိုလေနာကမလေကိုမပိုင်ဘူးသူပိုင်တာဟာရှင်ဗျာဒီတော့လွယ်လေးလေရှင်ဗျာဖိုင်တာလွယ်တာဗျာကြည့်ရင်မလွယ်ဘူးဟုတ်တယ်လေဖိုင်တာလွယ်တာကြည့်ရင်မလွယ်ဘူးဟာရှင်ဗျာဘာဆိုလိုတာတော့တဲ့နာအတ္တလေအတ္တမဟုတ်ဘူးကိုယ်ပိုင်ဆိုတခုမှမရှိဘူးအပင်ရှိရင်ပြဿနာရှိမှာပဲဒါပေမဲ့ကိုမဟုတ်ဘူးအဲ့ဒါသူများအပင်နဲ့ခုတ်ဆက်မလို့သူများလည်းပြောစရာမလိုဘူးဒီကကိုသိဖို့ဒီလူဘွားမှာပဲပြပေါ့နော်ကိုယ်ဘွားမှာပဲပြပိုင်ဆိုင်တယ်လို့ပြောလို့ရတဲ့ပစ္စည်းတွေရှိတယ်လူဆိုတဲ့ပုဂ္ဂိုလ်ကတော့ဗျာပုံစံမျိုးဟိုဗျာယူတတ်တယ်လေဗျာယူပြီးဆိုရင်အပင်ကိုလည်းဒေါသထွက်လို့မရအောင်ဒီအပင်ရှိလို့ပြဿနာတက်တာဆိုအပင်တော့ကိုလည်းကားပဲယူတဲ့ပုဂ္ဂိုလ်လည်းပြောလို့မရဘူးမင်းယူရမလားလို့ပြောလို့ဘယ်ရမလဲသူလိုချင်လို့ယူတာလေအဲ့ဒီအတွက်ကိုကအစင်းနဲ့ပြင်ထားတယ်လွယ်တော့မလွယ်ဘူးပေါ့နော်အဲ့ဒါကြောင့်ကိုပစ္စည်းမဟုတ်ပါဘူးတဲ့ဘာလို့မှမပိုင်ပါဘူးတဲ့နော်အဲ့ဒါကြောင့်အသီးပင်စားပင်ရှိတဲ့နေရာမှာလည်းတရားမထိုင်ပါနဲ့ပြီးတော့238မှာအလေးမြန်ပြောတဲ့ကြောင်းလူတို့စိကံချင်းစသည်ဖြင့်အလေးမြန်ပြောတော့နှစ်လိုတောင်းတအပ်တဲ့ကြောင်းမျိုးမှာနေထိုင်တဲ့ယောဂီဟာလူဝင်လူထွက်များတယ်တော့ကမ္မထလုံးမှာနောက်ဆက်ဖြစ်တတ်တယ်နာမည်ကြည့်တဲ့ကြောင်းပြောတာပုဂ္ဂိုလ်ကိုယ်ွယ်တယ်ဘာဖြစ်တယ်ဆိုတာမျိုးပေါ့နော်အဲ့လိုမျိုးကျောင်းလေးမှာတရားသွားမထိုင်ပါနဲ့အဲ့ဒီကျောင်းမှာဟိုလူကလာလိုက်ဒီလူကလာလိုက်နဲ့အလုပ်ကိုရှုပ်နေတာပဲအဲကြောင့်ဒီလိုကျောင်းမျိုးမှာမနေပါနဲ့
ဒါပေမဲ့နေ့အချိန်မှာအခြားတင့်တော်တဲ့အကြောင်းသွားနိုင်နေထိုင်ပြီးတော့ညအချိန်မှာအကြောင်းတို့ပြန်လာပြီးနေထိုင်မယ်ဆိုတော့နေသိမ့်ပါတယ်အကြောင်းကမနေ့ဖက်နေ့လည်းပဲမှာလူကများတာဟုတ်ဆူညံတယ်အဲ့ဆိုရင်ကိုကတခြားကြောင့်မသွားနေလားကြားသွားကျက်ညဘက်ကျတော့ပြန်လာဒါမျိုးဆိုရင်တော့ဆင်ပြေတယ်အကောင်းဆုံးတော့နေတာအကောင်းဆုံးပါပဲပြီးတော့မြို့ရနဲ့နေတဲ့ကြောင်းမြို့ရွာနဲ့နေတဲ့ကြောင်းမှာဝိသဘာကအာရုံမျိုးမျိုးလိုကြောက်ပဲဖြစ်ဖြစ်လူတွေရဲ့သွားလာနေထိုင်မှုကြောင့်ပဲဖြစ်ဖြစ်ကမ္မထအလုံးမှာနှောက်ယှက်ဖြစ်တတ်တယ်ဒါကြောင့်မို့ဒီလိုကြောင်းမျိုးမှာနေသိမ့်ဖို့မှန်တယ်ဗျမြို့ထဲမှာရှိတဲ့ကြောင်းမြို့နဲ့နေတဲ့ကြောင်းတွေကလေဟုတ်မတွေ့ချင်မှဆောင်းအောင်တွေ့ရတယ်တရားမထိုင်ဘူးဆိုတော့ကောင်းတာပေါ့ဗျာပြောမှာပေါ့ရှင်ပြားရဲ့ဒီလောက်အာရုံလေးမှာမခံနိုင်ဘူးလားမခံနိုင်လို့ပေါ့အရိယမဟုတ်ဘူးပုထုဇဉ်ကိုကြက်တဲ့အောင်နဲ့သွားတွေ့ကြည့်ပါလားလောဘလာမှာပေါ့မကြက်တဲ့အောင်နဲ့တွေ့ကြည့်ဒေါသလာမှာပေါ့လောဘဒေါသမောဟကင်းရင်တော့တရားထိုင်ကြည့်တရားထိုင်ပါတယ်ဆိုမှမြို့ကနေနေတဲ့အကြောင်းမှာနေလိုက်မှာကျန်တာဘောင်းတက်မှာလေသူများတော့မသိအခုစင်းနေတဲ့နေရာလေးကိုတော်တော်သဘောကျတယ်ဘာဖြစ်လို့မြို့နဲ့လည်းမတည်ဘူးမော်ဘီလာတယ်မော်ဘီနဲ့လည်းမတည်ဘူးမော်ဘီရဲ့နေဦးစင်းတို့ချီစီကို2မိုင်နဲ့2ဖာလုံးလာတယ်2မိုင်2ဖာလုံးလာတယ်ရောက်ပြီလားဆိုမရောက်သေးဘူးတော်ဝင်လဲလေတော်ဝင်ရလားဝေးဒီလိုဝင်တာလာကြည့်လိုက်သိပါလိမ့်မယ်အဲကြောင့်အခုမော်ဘီထဲမှာဖြစ်နေတဲ့ပြဿနာသတင်းမှာတွေ့မှာအော်ဒီလောက်ပဲကျန်တာမှမသိဘူးအာယုံနေတာပေါ့နော်ကိုကတော့အာယုံလိုက်ချင်တာမပြောတတ်ဘူးဘာအာယုံမှမရှိဘူးနောက်ဘက်မှာဆိုကွင်းပြင်းရှိတယ်ပြီးတော့ကြောင်းထဲမှာဆိုတစ်ပင်နေရှိတယ်အာတန်ကြမလို့ဆိုကွင်းလေးတန်ရဲ့စာလေးတန်ရဲ့ဒါပဲကြားတယ်နော်အာယုံမများဘူးပေါ့နော်မြို့ရနဲ့နေတဲ့ကြောင်းနဲ့ပတ်သက်နေဖူးတယ်1983 1993 2004ပြီးတော့တစ်ပင်ဝါပင်ပေါ်များတဲ့ကြောင်းတစ်ပင်ဝါပင်ပေါ်များတဲ့ကြောင်းမှာနေထိုင်တဲ့ယောဂီအားအိမ်စားတဲ့အရာတွေကိုဆောက်လုပ်ကျင်တဲ့သူတို့ရောက်ရှိလာပြီးတော့တစ်ပင်ဝါပင်ကိုတောင်းရတတ်ပါတယ်မပြီးရင်စိတ်ဆုပ်ခံရမယ်အနိုင်ထက်လူတာကိုလည်းခံတတ်ပါတယ်တားမြင့်မဲ့ဆိုလည်းမဲ့သူတွေစိတ်ရတိုင်းထွာတာကိုခံရမယ်ဒါကြောင့်ဒီလိုကြောင်းမျိုးမနေသင့်ဘူးတဲ့လူဆိုတော့ပြောလို့မရဘူးလေတောင်းရင်တောင်းမှာပေါ့ဖုန်းပစ္စည်းမသိဘူးလားဆိုဘယ်ပြောလို့ရမလဲဖုန်းတော်မှာလူမတောင်းသေးတာပဲသူပြောမှာပေါ့ဖုန်းတော်လူမတောင်းသေးလူရဲ့ဖုန်းပြောလို့မရဘူးလေအဲကြောင့်မပေးလည်းပြဿနာနော်ဆက်တော်ခံရအောင်ပါတို့ရိုင်းလိုက်တာလို့ပြောမှာပေါ့မလေးကိလေသာကိုထင်မသေးနဲ့ကိလေသာရှိရင်ဘာမှမဆိုလိုရတယ်နော်မလိုရတာဘာမှမရှိဘူးလေကိလေသာရှိရင်ပြီးတော့လေယာနဲ့ဆက်ဆက်နေတဲ့ကြောင်းလေကွင်းလေယာတို့နဲ့ဆက်ဆက်နေတဲ့ကြောင်းမှာလူတွေကကြောင်းတို့ရဲ့အလဲမှာကောင်းတဲ့တလင်းကိုပြုလို့တော့စဘာနေတာအခြားမသိတော့တဲ့အလျာကိုလောက်တာတချို့ကြောင်းတိုင်းများမှာတန်ခါပိုင်းလေယာတို့မှာနွားတွေကောက်ပင်တွေကိုဝင်ရောက်စားတောက်တာလူတွေနဲ့ချိတ်တဲ့စကားမျိုးမြင်ရတာဖြစ်တတ်ပါတယ်ဒါကြောင့်မို့လေကွင်းလေယာတွေနဲ့ဆက်ဆက်နေတဲ့ကြောင်းနဲ့နေသိမ့်ဘူးဟုတ်တယ်လေအကောင်ဝင်စားပြဿနာမသေးဘူးအပင်လေးတွေကိုကစိုက်ထားတာလေအပင်ကြီးလို့ရောဟိုကဝင်စားလိုက်ပြတ်သွားလိုက်ဝင်စားလိုက်ပြတ်သွားတယ်လူကမခံနိုင်ဘူးမခံနိုင်ပါဘူးလေပြောမိတာပေါ့ပြောမိတော့ဘာဖြစ်လဲလူမုန်းတာပေါ့တန်းစီလာတာလေအဲ့ဒါကြောင့်မကောင်းဘူးရှင်းပြစဘာမှမရှိတာကောင်းတယ်ရှိတယ်လို့မကောင်းဘူးနော်ပြည်တော်73အချင်းချင်းမသိမြတ်တဲ့ပုဂ္ဂိုလ်တွေနေထိုင်တဲ့အကြောင်းအချင်းချင်းစိတ်သဘောထားချင်းမတိုက်ဆိုင်ပြီးတော့အငြင်းကုန်ခန့်ရဖြစ်နေတဲ့ပုဂ္ဂိုလ်များနေထိုင်တဲ့အကြောင်းမှာမနေသင့်ဘူးတဲ့ဘာဖြစ်လို့ဆိုတော့အဲ့ဒီပုဂ္ဂိုလ်တွေကိုယ့်ဘောကိုအပြည့်ပုံချတတ်လို့တဲ့မင်းအလိုက်ကန်းစိုးမသိဘူးမင်းဟိုဘက်ပါလားဒီဘက်ပါလားပြဿနာမသိဘူးလေပြီးတော့ရေစိတ်ကုန်းစင်နဲ့နေတဲ့ကြောင်းရေစိတ်ကုန်းစင်နဲ့နေတဲ့ကြောင်းမှာလူတွေလှဲစားတဲ့ရင်တွေနဲ့အမျက်မပြတ်ရောက်ရှိလာပြီးတော့တက်ခုနေထိုင်ပြီးပစ္စည်းမျိုးကိုမှားရမ်းတဲ့အတွက်မချမ်းမသာပြတ်တတ်တယ်ဒါကြောင့်အဲ့ဒီကြောင့်မျိုးကိုမှလည်းနေသိမ့်ဘူးတဲ့မှားတယ်ငါပါဘောလေလူကိုပြောလို့မရဘူးရှင်းပြဝါလင်းငါပါအောင်ဒီလည်းငါပါအောင်ဘုန်းပစ္စည်းဆိုတာစာရေးရမှာမဟုတ်တာဒါလည်းမေးဖို့တယ်1994 1999 2004တိုင်းပြည်ဆုံးဖြတ်မှရှိတဲ့ကြောင်းတိုင်းပြည်ဆုံးဖြတ်မှနေထိုင်တဲ့သူတွေကများသောအားဖြင့်ဖျားစာရှိတဲ့ရတနာသုံးပါးကိုမကြည့်ညိုဘူးတဲ့ဒါကြောင့်မို့တိုင်းဆုံးဖြတ်မှနေတဲ့ကြောင်းမှလည်းပဲတရားထိုင်နေမှုတရားသံဃာရတနာသုံးပါးမြောင်ကြည့်တဲ့ပုဂ္ဂိုလ်နာမှာနေရင်အသက်မှာပါသွားတတ်တယ်ဟိုလည်းတာမန်ပုဂ္ဂိုလ်လေသူတို့ဆန်းဆန်းတယောက်တွေ့ဘူးတယ်ဣတလီနိုင်ငံသားဦးလောကနာထ
ဘယ်တုန်းကများပိုင်ဖြစ်ခဲ့လဲမသိပါဘူးဗျာဒီလူရဲ့လေအောစရာပဲသူရဲ့မွေးနေ့မှာအင်္ဂလိပ်ရေးထားတဲ့ဓမ္မပဒစာအုပ်လေးဖတ်မိတာလေသူ့ကိုလက်ဆောင်ပေးတာလေအဲ့တော့သဘောချလိုက်တာခက်တာဒီတရားကိုအဓိကကျင့်သုံးပြီးတော့ဟောပြောနေတာဗမာနိုင်ငံဖြစ်နေတာအဲ့ဒါနဲ့သူဗမာနိုင်ငံလာတော့ဘုန်းကြီးချင်တာပေါ်လေသူရဲ့ဆွေမျိုးတွေကခွင့်မပြုဘူးအယူဆမတူဘူးလေအယူဆမတူတော့ခွင့်မပြုဘူးအစာဖြတ်ထားတာလေအစာမစားတော့ဗျာလူအသေးမတက်ခံတာဟုတ်ခံတော့ကိုယ်အိမ်မှာသေတော့ရင်ပြဿနာမသေးဘူးအဲ့ဒါစာပြန်ကျွေးတယ်အစာပြန်စားပြီးတဲ့ခါမှာသူ့ပြောတယ်မင်းသွားညံသွားငါတို့ပတ်စံတစ်ပြားမှပေးနိုင်မပေးနိုင်ဘူးမင်းတို့ရတယ်ဘာမှမပေးကိစ္စမရှိဘူးကျွန်တော်သာခွင့်ပြုလိုက်ကျွန်တော်အိမ်ဘွားဆင်းသွားမယ်ဆင်းလာတာဗျာဗမာနိုင်ငံပတ်စံတစ်ပြားမှကြောက်လာပတ်စံတစ်ပြားမှမရှိနေကြောက်လာကုန်းချောင်းချောက်လာတာလေလမ်းလျှောက်ပြီးတော့အီတလီကနေတော့နော်ဗမာနိုင်ငံလမ်းလျှောက်လာတာလေမိမတဲမှာဆိုတော့ချစ်သမီးရှိတယ်ညီပေါ်ကနေတော့ဗမာပြည်လမ်းလျှောက်လာဗမာတွေကတရားနာကျင်တယ်လာပြောတာကားမရှိလို့ဘာလို့ညာလို့ ਨੇ စင်ကြီးနေတယ်သူတို့များတရားကျင့်နေတာအဲ့မှာတူရကီပေါ့နော်တက်ကေးကိုဖြတ်တဲ့ချက်တော့အိုရှိတယ်သူကဖြတ်မဲ့လို့တော့လူတွေကတားတာပေါ့အဲ့ဒီလမ်းမသွားပါနဲ့ဘာဖြစ်လို့တော့ဒီလမ်းသွားရင်ရှင်ဖို့မမြင်ဘူးဓမြတွေရှိတာသတ်မှာယုံကြည်မှုမတူရင်ဘာမဆိုလုံးပါလေတန်လည်းတတ်ပါစေတော့ဒီလမ်းမှာမသွားရင်ဘာမှမြင်မရဘူးလေအဲ့ဆိုလာတာလေးပြောတဲ့အတိုင်းပဲဗျာတကယ်ပဲဓမြတွေကသူ့ဖမ်းပြီးတော့တတ်မယ်လို့တာမေတ္တာတော့တော်အောစရာကောင်းတယ်ဒီဘက်ကဘယ်တော့မှမြတ်မေတ္တာကိုလောက်ထားလည်းမသိဘူးခေါင်းပေါ်ဇက်ပေါ်ဓာတ်တင်ပြီးတော့ခုံမလို့လုပ်တဲ့ချိန်ပါစေကိုပေါက်လည်းမသိဘူးလေခုံမလို့မခုတ်တော့ပဲနဲ့အေးမင်းသွားခြင်းနေငါလည်းပို့လိုက်ပို့ပေးတာလေအဲ့ဘုမနဲ့ရောက်လာတာပြင်ဦးလေးမှာဆုံးသွားတယ်ပြောရမှာပေါ့ဥလောကနာထာတဲ့နော်ဒါကြုံလို့ပြောတာပါတိုင်းစုံပြပြမှာဆိုတာဘာသာမဲ့လို့မဆိုလိုပါဘူးအယူဆမတူတာပေါ့နော်ဘာသာဆိုတာရှိမှမရှိတာယုံကြည်ရပဲရှိတာလေသူကြိုက်တာယုံကြည်တာလေသူကြိုက်တာယုံကြည်တာမှန်ပေမဲ့ကိုယ်ယုံကြည်တာနဲ့မတူရင်ကိုယ်အန်တရတူတတ်တာဟုတ်ဒါကြောင့်ဒီလိုနေရာမျိုးမှာမနေပါနဲ့တဲ့တရားထိုင်ဖို့အဆင်မပြေဘူးလေဘာနဲ့သွားစားမှာအတ်သိမှာပေါ့နော်ပြီးတော့တိုင်းပြည်နယ်ချမှာရှိတဲ့အကြောင်းတိုင်းဆောင်ပြည်ဖြားနယ်ချမှာရှိတဲ့အကြောင်းကမင်းဘေးဆိုပြီးအချိန်မရွေးကြောက်တတ်တယ်တဲ့နယ်ချရဲ့နှစ်နိုင်ငံတွင်းသို့ဝင်ခြင်းတို့ဝင်ထွက်ခြင်းတို့အတွက်လက်သွားလာမယ်ဆိုရင်သက်ရှိုးတို့ထင်ပြီးတော့ကျုံနှောင်ဖန်ဆီးခံရပြီးတော့ပြည့်စည်တတ်တယ်ဒါကြောင့်ဒီကြောင့်မျိုးမှလည်းမနေသင့်ဘူးတဲ့နယ်ဆိုင်မှာရှိတဲ့အကြောင်းပေါ့ဟိုလိုကလာနိုင်ကျင်လိုက်ဒီလိုကလာနိုင်ကျင်လိုက်ပြီးတော့ကိုကသွားတဲ့အခါမှာကိုသက်ရှိုးတို့ထင်လူတွေရဲ့အသိဉာဏ်မဲမှုပဲပြောမှာပေါ့နော်တနည်းပြောမယ်ဆိုသူတို့ဘုဒ္ဓနာနဲမှုပဲဆိုရမှာပဲအမှားမှန်မှန်နဲ့မသိဘူးအမှန်မှန်မှန်နဲ့မသိဘူးအမှားကမှန်ထင်လို့ထင်အမှန်ကမှားလို့ထင်လို့ထင်တယ်လှုပ်ချင်တာလှုပ်တာဟုတ်ကိုကတရားရကျင်တာတရားမရနဲ့အသက်သေးတော့မှလေပြောမှာပေါ့အသက်သေးသေးပြီစီတော့တရားကျင်လို့သေးတာကိစ္စမရှိဘူးသူများတက်လို့သေးကိစ္စရှိတယ်သူများတက်ပြီးအသေးမခံနဲ့တရားကျင်ပြီးအသေးခံနော်ဒါကြောင့်မို့နေစုံနေပြတ်မှရှိတဲ့အကြောင်းနဲ့နေနေပြီးတော့မရောက်ပတ်တဲ့အကြောင်းဆိုတာဟာဝိသဘာကအာယုစသည်တို့ရဲ့ထင်အောင်ထင်မှလှဲ့လေဖြားလှဲ့လေသွားလာတဲ့အကြောင်းဘလူစသည်တို့သိသိထားတဲ့အကြောင်းမျိုးဖြစ်ပါတယ်တဲ့လူတွေစိတ်ထဲမှာပေါ့နော်ဒီနေရာဘသူတွေအောင်းတာဘသူတွေလာတာဘသူတွေနေတာအဲ့လိုမျိုးတန်တရားရှိနေတဲ့အကြောင်းမျိုးမှာမနေနဲ့ဝိသဘာကအာယုဆိုတာအာယုတူယောက်ျားတွေကြိုက်တာကမိန်းမကြိုက်တာကယောက်ျားအဲ့လိုမျိုးဆက်ကျင်ပဲအောင်တွေပွာလာလှုပ်ရှားမှုများလို့တဲ့အကြောင်းမှလည်းမနေနဲ့ပြီးတော့ဘလူးစားတဲ့ပုံကိုယ်တွေသိမ့်ထားတဲ့အကြောင်းလည်းမနေနဲ့ဒီကြောင့်မျိုးမှာကမ္ဘာအားထုတ်လို့တဲ့ယောဂီဟာမနေသင့်ဘူးတဲ့မထေရဘာဟာတောကြောင်တစ်ခုမှာတောရဆောက်တည်နေတဲ့အခါဘလို့မှတကောင်ရောက်ဖြစ်လာပြီးတော့တောကြောင်တကားဝါမှာနေပြီးတော့တချင်းဆိုတယ်မထေရတချင်းကြားတဲ့အတွက်တကားဝါဆိုထွက်ပြီးတော့နားထောင်တာပေါ့နော်အဲ့ဒီချိန်မှာဘလို့မှကဈဉ္ညာမှာနေပြီးသိဆိုတယ်မထေရကလည်းပဲဈဉ္ညာတို့သွားပြီးတော့နားထောင်ပြန်တယ်ဘလို့မှ6ကံပါပြတ်တော့ပြန်နောက်ကိုသွားပြီးတော့
ဆိုတယ်အဲ့ဒီခါမှာမထေရတော့ပြန်လာတယ်ဘလို့မှမထေရနောက်မှလိုက်လာပြီးတော့ပုကုံဆုံးကိုင်ပြီးတော့အရှင်ဘုရားလို့ရဟန်းမျိုးတို့တပည့်တော်တို့စားခဲ့တာများလာပြီလို့ပြောဆိုတယ်အဲ့ကြည့်အောင်ပရမတော်ကြောင်းသားမှလာဆိုတယ်။အော်လူများလားမသိဘူး။ဘောနာထောင်ကျောင်းသားတွေကျွေးနေရွှေ့နောက်ဆုံး6ကမှပြကြီးရောက်တာ။တကယ်လို့သာလိုက်မယ်ဆိုရင်ပြုတ်ကြသေးမှာ။သိရင်ဟိုကောင်လေးကစားမှာလေ။ဘယ်သူမှကန်ဆိုတယ်ပြောမှာပေါ့။သူရဲ့အကြံနဲ့မအောင်မြင်ဘူး။ဆရာတော်ပြန်လှည့်လာတဲ့ခါမှာပကုံးကိုင်းလို့ပြောတယ်တဲ့။သူတကယ်ချင်းကြားတာ။ရှင်မြတ်တို့ရဟန်းမျိုးကိုစားခဲ့တာများပြီဆိုပဲနော်။ပြီးတော့240မိတ်ဆွေကောင်းမရှိတဲ့အကြောင်းမိတ်ဆွေကောင်းဆိုတာဆရာကိုဖြစ်ဖြစ်ဆရာနဲ့တူတူဖြစ်ဖြစ်ဥပိ္ပဇ္ဇကိုဖြစ်ဥပိ္ပဇ္ဇနဲ့တူတူဖြစ်ဖြစ်အဲ့ဒီပုဂ္ဂိုလ်ဆိုလိုတာပါဆရာနဲ့တူတူကိုယ်ကိုစာသင်ပေးတဲ့ပုဂ္ဂိုလ်လည်းဆရာပဲပြီးတော့အဲ့လိုစာသင်ပေးနိုင်တဲ့ပုဂ္ဂိုလ်နဲ့တူတဲ့ပုဂ္ဂိုလ်ပြီးဥပိ္ပဇ္ဇဆိုတာအပြည့်တိပြင်းငယ်ကိုအနိကမြင်တာနဲ့ပြောမယ်ကြားတာနဲ့ပြောမယ်ဆိုတဲ့ပုဂ္ဂိုလ်ဥပိ္ပဇ္ဇကိုခေါ်တယ်ပြီးတော့ဥပိ္ပဇ္ဇနဲ့တူတူဖြစ်ဖြစ်အဲ့ဒီပုဂ္ဂိုလ်ဟာမိတ်ဆွေကောင်းလို့ခေါ်ပါတယ်အဲ့ဒီကြောင့်မျိုးမှာအဲ့ဒီမိတ်ဆွေကောင်းဖြစ်တဲ့ဆရာစတဲ့သူတွေမရှိတာဟာကမ္မထန်အထုသူယောဂီပုဂ္ဂိုလ်တွေကြီးမားတဲ့အဖြစ်ပဲကိုယ့်ကိုလမ်းပြနိုင်တဲ့ပုဂ္ဂိုလ်မရှိရင်ဘလောက်ပဲလမ်းလျှောက်နိုင်တယ်ပြောလူချင်းတဲ့ခီးမရောက်ဘူးအဲကြောင့်မို့တရားကျင့်နေတဲ့ပုဂ္ဂိုလ်တရားပဲဆရာမရှိတာအဲ့ဒါအမှားတစ်ခုပဲဒါကြောင့်မို့မိတ်ဆွေကောင်းမရှိတဲ့အကြောင်းမှလည်းမနေသင့်ဘူးเนาะဒါနေစရာနဲ့ပတ်သက်ပြောတာပေါ့ပမာဏရောရွေးချယ်စရာအများကြီးပါတရားကျင့်ရင်ကိုကြိုက်တဲ့ကြောင့်သွားလို့ရတယ်တရားပြနေတဲ့ပုံကိုယ်တွေကြီးပဲကိုကမလိုက်နေတာပဲရှိတယ်ကိုယ်စရိုက်နဲ့မကြိုက်မကြိုက်တာရဲ့ပြီးတော့ကိုယ့်ရဲ့တတ္တတရားအားနေတာရဲ့ကလူတရားကိုတရားတုတ်တယ်မရှိစေတာတရားအကုန်လုံးကောင်းတာကြီးပဲမကောင်းတဲ့တရားဆိုမရှိဘူးဗမာနိုင်ငံလောက်ရစ်တာပေါ်တာဗမာနိုင်ငံပဲရှိတယ်ကြိုက်တဲ့ကြောင်းမှာသွားထိုင်လို့ရတယ်ဆရာကောင်းတွေကြီးပဲလေဒါပေမဲ့သွားထိုင်ပြီဆိုတော့အပြစ်မမြင်နဲ့တော့အပြစ်မြင်ရင်သွားမထိုင်နဲ့နော်အာထုတ်ဖို့တင့်တော်တဲ့အကြောင်းအင်္ဂါ၅ပါးကမ္မထအာထုတ်ဖို့တင့်တော်တဲ့အကြောင်းဆိုတာအင်္ဂါ၅ပါးနဲ့ပြည့်စုံရမယ်တစ်ဆုံးခံရတဲ့မနီလုံးမဝေးလုံးခြင်းဆုံးခံရတဲ့နီးလည်းမနီးရဘူးဝေးလည်းမဝေးရဘူးသွားရလာရလွယ်တာဟုတ်ပြန်ဆုံးမခံလည်းသေးမှလေဘာနဲ့သွားစမှာတော့ပြီးတော့နေ့ခါမှာလူတွေနဲ့မြောပြောခြင်းညခါမှာလူတန်တိတ်ဆိတ်ပြီးတော့ဟိုးတော်တဲ့ဆုညာမှုကကင်းဝေးခြင်းလူတွေနဲ့မရောတော့ဘူးညခါမှာတိတ်ဆိတ်တဲ့နေရာမျိုးဖြစ်ရမယ်သုံးမဲ့ချင်းလေးနေဘူးငွေကင်းတွေမရှိရဘူးတဲ့နော်အဲ့ဒါရေးကြည့်တယ်လေတရားထိုင်တဲ့အခါမှာမဲ့ကိုင်တအားနာတာချင်းကိုင်လည်းနားကိုညီးပြီးတော့ချင်းကိုင်နာတာလေပြီးတော့လေတိုက်တာနေဘူးတာငွေကင်းနေရှိတာမဖြစ်ရဘူးမဲ့ကကိုင်တိတ်နာတာချင်းနဲ့မတူဘူးဆရာတော်တစ်ပါးအဲ့လိုပဲတဲ့ပါရမီပြည့်ကျင်နေဆိုပဲသူရဲ့တပည့်တွေကိုပြောတယ်ငါကွာရှင်တွေကိုပါရမီပြည့်ကျင်တာဟာရှင်ပြထူးထူးဆန်းဆန်းရှင်ကိုပါရမီပြည့်ကျင်တာဘယ်လိုဖြစ်တာတော့ဟာရှင်ဆိုတဲ့ကောင်တွေကတနာစရာတေးကောင်းနေလူတော့တွေးစောရတာအဲ့မဲ့ဘယ်ကောင်းမှအဆုံးမခံဘူးကွာငါတော့လေရှင်တွေကိုတွေးလူကျင်တာအာရှင်ပြလည်းမဟုတ်ကောက်ကချင်းကိုတွေးလို့ရှင်ပဲကုသိုလ်မှမရပဲနဲ့မရဘူးငါလှူချင်တာငါ့ကိုပိုင်ဖြစ်ကြတာနဲ့တပည့်တွေကလည်းကက်ကက်တက်ဗျာရှင်ပြဒီလောက်တော့လှူချင်တယ်ဆိုတော့ရှင်ပြလက်နဲ့ချီကိုတော့ဒုက္ခရမယ်ဟာဘာဖြစ်လို့တော့ရှင်ပြလာကြရင်ရိုက်မိမှာပေါ့အေးတုတ်စနေတုတ်ပေါ့ကွာအဲ့လက်နဲ့ချီကိုတုတ်ပြီးတော့ခြုံစမ်းမှာတော့ချတာကြိုက်တာဗောဆရာတော့အော်လေကဲကြပါဦးပူကြပါဦးဟေးလာကြပါဦးတပည့်ရမသွားဘူးပြုတ်ပြတာဒီတိုင်းဒီလောက်တော့ဖြစ်တာအဲ့ဒါနဲ့နည်းနည်းကြာတဲ့အခါမှာတပည့်ရသွားတော့သွားချီလာတာပေါ့လေပြီးတော့ဖြစ်ပြီးတယ်ရှင်ပြားပဲပါရမီဖြည့်ခြင်းနဲ့ဆိုဘာဖြစ်လို့အော်တာတော့မလှူချင်တာချင်းကွာကြိုက်တာမှက်ကြိုက်တာမလှူချင်တာချင်းနဲ့ငါကြိုက်တာမှက်အဲ့လိုမျိုးရွေးတော်ရွေးလေသေးသူကချင်းနဲ့မှက်ကတော့တော်နားတယ်ပေါ့နော်အဲကြောင့်မှက်ကြိုက်လဲမခံနိုင်ဘူးအဲ့ဒါကြည့်တော့ပြခန္ဓာကိုနာကျင်စေတဲ့အရာနဲ့ပတ်သက်ပြီးဘာမှအထိခိုက်မခံနဲ့စိတ်ဆိုတာကဥစ္စာမှာရှိနေတဲ့ဒိဋ္ဌိကောင်မှာပေါ့နော်သက်ကာယဒိဋ္ဌိသက်ကာယဆိုတာကထင်ရှားရှိတယ်
天下的看到阿爸我得嘎路多呢，这个得乱米呢，天下的看到阿爸我天下没是的，我呢你那我得嘎呀这题的，天下没是的嘛，天下的啊看到，不是都只看到过去的，你那个有，没那个呢，就呢光是他那蛮不蛮，俺都听他，俺得嘎这题都过来，得嘎呀这题阿几的包括这个，人家嘛只看不看。情感的情多大多大，老么样我看到过他们今年做啥表，人家没，这个呀这题没标肯定嘛，这个呀这题这大事的，经常来讨论了，什么讲？就没有嘛，没来理解了过，这样才能代表了，经常吃了，情感嘛是多的，啊，这个边把白家那些没学过理解，我记得，那些今年的这样才能得到了好，比较累。另外，双 CBC 都加了钱，身边的你也没有骗嘛，不骗。比如那边个，根本那不对了，但是骗过，开始的个，没面那不对。不然你不得来修了，第二个，他妈的个，别个呢，比上的没抗水抗时间，哪里这种的，三米单的。但那些比上没得看嘛，为了姑姑呢，慢慢跟人批讲呢，没多少哦，这硬件，啊，你硬件呢，比上的江水，你了。那所以有比例，一旦我们说，那预计，这从看咱们喽，那你觉得讲批钱，第二段，你如果你要不理，但是有的嘛，比如要啊，当然是比的，到青岛时间，广时间，好的哩，前面的普通要不啊，青岛时间没，广时间没，啊，是比的，哩。如今的必须有路亚南京，那边啊，跟不上谁时间，哦，亚多一点，那些啊路过，喏，三级不，啊叫一大笔个了，讲嘛的，阿龙路比下的，啥时阵啥时啊，你时阵的，公路路比，我咱们讲，你也讲没的，喏，北部的那差不多啊，跟不上阿头的，等到的，教育应该拿说的。比如不离波浪人家个被骗钱，根本上阿头不对，很多的招嘛你参比如第二阿头间的要给不过，根本上阿头给7、7的、6的、某些建设过，晓得吧？7设计么差呢？还是什么？第二7是差的，一旦我骗嘛了没有，不知道没有喏，7的6的公骗吧。ဘာဖြစ်လို့လဲဆိုတော့နေရာထိုင်တဲ့ခက်တယ်ပြီးတော့အရှိကြက်တဲ့ပုဂ္ဂိုလ်ကအလှသွားလှပေါ်တိုင်းအဲ့ဒီသူ့လက်ကိုကြည့်နေတာနဲ့တင်မဲ့ကမ္မထအားထုတ်မှာပေါ့အဲ့ဒါအကုန်ဖြတ်ခဲ့ပြီးတော့မုတ်စိတ်ကျင်းဆိုဒါတော့ယောက်ျားတွေပေါ့နော်ဘာမှမထားဘူးပြီးတော့သင်္ကန်းတွေကိုချုပ်ဆဖာထေးပါဒါကသင်္ကန်းစုပ်နေသင်္ကန်းချုပ်ပေါ့လူကတော့မရှိပါဘူးပြီးတော့တပိတ်ဖုတ်ခြင်းတပိတ်စုပ်နေတပိတ်ဖုတ်ရတယ်အရင်ကဆိုစလို့မြေတပိတ်အခုကျတော့ state တပိတ်ဖြစ်သွားပြီဦးဇင်းတို့ငငယ်ရဆိုရင်မြေတပိတ်ရှိသေးတယ်မြေတပိတ်ကတော်တော်ကိုအန်ဒရများတာကြားလို့မရဘူးပတ်ပြီးအဲ့ဆိုရင်တပိတ်ကြလို့ကွဲရင်ကြောင်တော့ရက်ခံလိုက်နောက်ကျတော့ဘာပေါ်လာဆိုယွန်းတပိတ်နောက်ကျတော့စံတပိတ်အခုကျတော့ state တပိတ်ဦးဇင်းဒီနည်းနည်းမတွေ့ခင်မှာပေါ့နော်တခါတယောက်ကတိတ်ခါထက်တယ်ဆိုတော့ဘန်ကောလာတဲ့တပိတ်လှူတာကို state တပိတ်ပြောပြီးတော့လှူတယ်ရှင်များတရောရှင်များ state တပိတ်လှူတယ်နော်ဒီတပိတ်ကွဲမှာရှင်များလှူထွဲတယ်တပိတ်ကွဲမှာလှူထွဲတယ်အော်တော့ပုံမှာ state တပိတ်ဘလို့ကွဲမှာတော့ချင်းချင်းဖက်မှအဲ့လိုမျိုးရှော့တဲ့တကားရှိတယ်အဟုတ်ကိုရှော့တာညတပိတ်မကွဲဘဲနဲ့လူမထွက်နဲ့တပိတ်ကွဲမှာလှူထွဲတယ်ကြည့်လိုက်တော့ state တပိတ်ဖြစ်နေဘယ်ကွဲမလဲနော်အဲ့ဒါတပိတ်ဖုတ်ခြင်းနဲ့ဒါဆုံးခန်းစားဖို့ပြောပြီးတော့ညောင်ဆောင်အင်းပြင်းစားတဲ့အရာတွေကိုတုတ်တင်ရှင်းလင်းချင်းစားတဲ့အသေးမွှအလိုများကိုလည်းပဲကြိုတင်ပြီးလုပ်ထားပါတန်ရှင်းလုပ်ထားလိုက်တန်ရှင်းမလုပ်ဘဲနဲ့မနေနဲ့တန်ရှင်းမလုပ်တာပလီပေါ်လာအနှောက်ရှက်ပလီပေါ်လာတချမ်းမအနှောက်ရှက်တန်ရှင်းလုပ်ရတယ်တန်ရှင်းမလုပ်ဘဲနဲ့တရားမထိုင်နဲ့ယတိညစ်ပတ်ပြောခံရမှာနော်ဒီလိုမျိုးလုပ်တာကိုပဲပလီပေါ်လာမျိုးကိုဖျက်တယ်လို့ဆိုလိုတာပါလေဒါဆိုခန္ဓာနဲ့ပတ်သက်တဲ့အရာတွေကိုစွန့်တင်တာစွန့်တာပြီးတော့ကိုနေတဲ့နေရာကိုတန်ရှင်းတဲ့တော့တန်ရှင်းထားတာ
တရားထိုင်နေဆိုတော့ဖြစ်တယ်လို့နေလို့မရဘူးလေဘာဝနာပွားပုံစီရင်တရားထိုင်တော့မယ်တခြားတရားမဟုတ်ဘူးနော်ပထဝီကတိုင်းနော်အပေါ်ပြောနေတာအခုအားလုံးဆင်းနေဖြစ်သွားပြီတင့်ကြော်တဲ့ကြောင်းလေးသူရပြီပြီးတော့ပလီဘောဓာနေကိုလည်းအခုဖယ်ထားပြီးသားအားလုံးဆင်းနေဖြစ်နေပြီတရားထိုင်တော့မယ်သူကဟုတ်ပြီနော်အဲကြောင့်ဘာဝနာပွားပုံစီရင်မြေနှမျိုးတဲ့ရှေ့တဲ့ဘဝမှာမြတ်စွာဘုရားရှင်တောင်းတော့ပဲရဟန်းပြုပြီးတော့ရဟန်းပြုလို့ဖြစ်ရေသေးဘဝမှာဖြစ်ပထဝီကတိုင်းကိုပွားများပြီးတော့စတုကဇံပိစကဇံစတုကဇံ၄မျိုးပရမဇံဒုတိယဇံတတိယဇံစတောဇံပေါ့နော်ပိစကဇံ၅မျိုးပရမဒုတိယတတိယစတောပစ္စမဇံ၄ပါးသို့မဟုတ်၅ပါးကိုရခက်ဖို့သူဖြစ်မဲ့ဆိုရင်ပြုပြင်စင်ထားခြင်းမရှိတဲ့ပကတိမြေကိုဖြစ်လက်ထွန်ထားရရမှရှိတဲ့မြေကိုဖြစ်ကောင်းတဲ့တလင်းဝန်းမြေပြင်ကိုဖြစ်ပထဝီကတိုင်းဝန်းဖြစ်စီးပြနိုင်ပါတယ်ဘုရားတဲ့စုစုနဲ့တွေ့လို့တရားရခက်ဖို့တဲ့ပုဂ္ဂိုလ်ဆိုရင်တရားဆိုတခြားမဟုတ်နော်ဇံသာသနာ့ဘကာလမှာနေထိုင်တဲ့ပုဂ္ဂိုလ်တွေအာလာရနဲ့ဥရကတို့လို့ပေါ့နော်အဲ့ဒီပုဂ္ဂိုလ်တွေလို့ဇံရဖုတ်ခဲ့တဲ့ဆိုရင်ရေကစီးစရာမလိုဘူးရေကကြည့်ပြီးတော့မှတ်လာတယ်ကိုင်းမြင်ဖြစ်နေပါစေရေပြင်းဖြစ်နေပါစေတဲ့တရားမှန်လို့ရပါတယ်ရှေ့တဲ့ဘဝမှာပထဝီကတိုင်းစိဖြန်းဖုသူမဟုတ်ဘူးဆိုရင်ပထဝီကတိုင်းဝန်းကိုဆရာဓမ္မတင်ခဲ့တဲ့ကမ္မထအစဉ်တိုင်းမလွဲစေပဲကတိုင်းပြ၄ပါးမှာလွန်အောင်ပြင်ဆင်ရမယ်အထက်ကမှာဖော်ပြထားတဲ့မြေအမျိုးစားတွေကတော့ခင်းကမြင့်အရေးနဲ့တိုက်စားထားတဲ့ကံပါရမှာရှိတဲ့အယုံရောင်အဆင်းရှိတဲ့မြေညက်မျိုးစားဖြစ်တဲ့အယုံရောင်ဆိုတာကနည်းနည်းလေးနေလည်းမနေဘူးဘာလဲမဟုတ်ပါအယုံရောင်ဆိုတာအယုံဆိုတာအရုဏဘမပြောအာယုံတက်တဲ့အာမတက်ပြောတယ်နေထွက်တဲ့အခါမှာနေမထွက်ခင်ပထမဆုံးထွက်တဲ့အယောင်ကိုအယုံလို့ခေါ်တယ်နေထွက်ရောင်ပြောသွားတယ်နော်အဲဆိုရင်နေလားဆိုတော့မနေဘူးဝါလားဆိုတော့မနေဘူးအဲ့မနေမဝါကြားထဲမှာရှိတယ်အဲ့ဒီမြေရောင်ပထဝီကတနဲ့ပတ်သက်ပြီးတခါမှအာထုတ်ဘူးခြင်းမရှိဘူးဆိုရင်အထက်ကမှာပြထားတဲ့အတိုင်းအယုံရောင်ဆင်းကြည့်တဲ့မြေညက်မျိုးစားကိုယူရမယ်လောက်ပုံလုံးမျိုးကိုပြောတယ်ပထဝီကတိုင်းဝပြုလုပ်ပုံနဲ့ပွားများပုံစီရင်ညိုရောင်အဝါရောင်အနီရောင်အဖြူအောင်ဆင်းကြည့်မြေကိုမလုပ်ရဘူးတဲ့ဘာဖြစ်လို့မလုပ်တင်တာတော့နီလာပိဒလောဟိတဩဒါတသူမှတ်မှာကပထဝီမှတ်မှာဟုတ်နီလာကတိုင်းပိဒကတိုင်းလောဟိတကတိုင်းဩဒါကတိုင်းပြလို့မရဘူးဒါအယောင်ကတိုင်းတွေဒါကြောင့်မို့အညိုရောင်လည်းမရဘူးအဝါရောင်လည်းမရဘူးအနီရောင်လည်းမရဘူးအဖြူရောင်လည်းမရဘူးအဲ့ဒါမှမှတ်ပါလောက်ပါနဲ့မရဘူးမယူပါနဲ့နေအယုံရောင်သွေးရှိတဲ့မဝင်းမဝါမြေနုစေးကိုရေဆန့်ချင်းဖြောပြီးတော့သေသားပြင်ချက်မှာဖြစ်ဖြစ်သေချက်မှာဖြစ်ဖြစ်အဝေါစားပုံမှာဖြစ်ဖြစ်အချင်းတထွာနဲ့လဲလေးတင်ကရှိတဲ့သကုံးငယ်ပမာဏတထွာနဲ့လဲလေးတင်တိုက်ကြည့်ပေါ့တထွာနဲ့လဲလေးတင်တော့ဒီဝိုင်းလေးဒီလောက်ပဲသကုံးငယ်လောက်ဝမ်းလေးလောက်အောင်ဟုတ်ပြီနော်စလောင်ပုံကြီးပမာဏလောက်ရှိတဲ့အဝမ်းဝမ်းတောင်းလို့ရမယ်အခုဆိုရင်Skyness စလောင်းတဲ့နည်းနည်းကြီးမနေတူတယ်အဲ့ဒါကြောင့်နည်းကြီးတယ်သူကမကြည့်ရဘူးတထွားနဲ့လက်တွေပဲရှိရမယ်အဝိုင်းရဒီဝမ်းဝမ်းလေးရှိရမယ်အဲ့ထက်မှသူကမှတ်ရမှာအဲ့ဒီအဝိုင်းထက်မှာတဲ့အညိုလည်းမဖြစ်ရဘူးအဝါလည်းမဖြစ်ရဘူးအနီလည်းမဖြစ်ရဘူးဖြူလည်းမဖြစ်ရဘူးမဝင်းမဝါမြင်းနုနုလေးကိုရေလေးနဲ့ဖြောလိုက်ရေလေးဖြောပြီးတော့အဲ့ဒီဖြောထားတဲ့မြင်းရက်ကိုအဲ့ဒီအဝိုင်းထဲမှာလင်းရမှာတော့ဟုတ်ပြီနော်ကတိုင်းဝန်းထင်ရှားပေါ်နေအောင်မဲနဲ့တော့မဟုတ်ဆေးတန်းစားတဲ့အယောင်ကွက်တဲ့အဆင့်တစ်ခုနဲ့ဝန်းကျင်ပန်းဝိုင်းပြီးတော့အနာတတ်ထားတဲ့အနေနဲ့သုံးလိုက်ထားရမယ်အဝိုင်းရဲ့ဘေးမှာမြင်တာနဲ့ထင်ကနေဖြစ်နေအောင်အယောင်တစ်ခုခုတော့ထားလိုက်သူပြောတာတော့မဲနဲ့အယောင်တော့မဟုတ်ဆေးတန်းမြင်နေတာတစ်ခုခုပေါ့နော်အဲဆိုအဝိုင်းရဲ့ထင်ကနေနေရောစီမျက်နှာပြင်ကဲ့သို့ညီညွတ်မှုရှိအောင်ကြောက်လက်ပေါ်နဲ့ပေါ်တိုက်ပြရမယ်ပုတ်ပေးချုံမွတ်နေအောင်သစ်သားလက်ပေါ်နဲ့မပို့ပါနဲ့မြေရဲ့အယောင်စင်ပြတ်တတ်လို့ကြောက်တဲ့ပုတ်သစ်သားနဲ့မပို့နဲ့သစ်သားနဲ့ပို့ရင်မြေရဲ့အယောင်ပြောင်းသွားတတ်တယ်တခါမှမလုပ်ဘူးတဲ့အလုပ်တွေနော်ဒါကမ္မထန်40တမှာပထမဆုံးပထဝီကတိုင်းပြောနေတာတခါမလုပ်ဘူးဦးဇင်းလည်းမလုပ်ဘူးကိုလည်းလုပ်ဖို့မှမဟုတ်ဘူးပြီးတော့ဘယ်ရတာမှလည်းကိုစမ်းကြည့်လွယ်တယ်
ဒီကမ္မထာသိလွယ်တယ်အဲ့ဒီကမ္မထာရရင်ပေါ့နော်ဇံမကဘူးဘယ်ရင်ပြရသိစွမ်းတာအဲ့ဒီကမ္မထာနော်စကြည့်ပေါ့ပြီးတော့တရား242မှာကျောင်းတိုင်းအလဲပါမလီကျောင်းသားသူငယ်စသည်တို့အသွားလာများတဲ့နေရာတွေမှာကတိုင်းဝမလုပ်ပါနဲ့လူသွားလူလာများတဲ့နေရာကျောင်းလယ်မှာမလုပ်နဲ့တဲ့ကျောင်းတိုင်းအစွန်ပြားပြီးတော့တောင်ဝမ်းစားတဲ့လျှို့ဝဲတဲ့နေရာမှာလုပ်တဲ့ဟုတ်တယ်လေလူများတဲ့နေရာမှာလဲဘာလုပ်တာလဲဟိုတော့လာပို့လိုက်ဒီလိုလာပို့လိုက်ပြီးရောအလုပ်ကိုပြီးမှာမဟုတ်ပြောလို့မရဘူးလူကိုဆက်စုတာလေအဲကြောင့်ဆက်စုမှုမရှိအောင်ခက်ဝေးမှတော့ဘယ်သူမှမသိစေနဲ့ကိုယ့်ကိုလို့ခဏကြာကိုကတော့ချောလေးတတ်ထားလို့ရှိသေးတယ်ဟိုကလာပုတ်သွားပြန်ပြီပြန်ပြီးတော့မယ်တရားတော်ထိုင်ရမှာမဟုတ်ကတိုင်းဝန်းကိုပြုလုပ်တဲ့နေရာမှာရွှေပြောင်းလွယ်တဲ့ကတိုင်းဝန်းနဲ့ပြောင်းလို့မရတဲ့ကတိုင်းဝန်းဆိုတော့2မျိုးလုံးနိုင်ပါတယ်တဲ့တာမဏေကျောင်းသားသူငယ်တွေရှိတဲ့ကျောင်းဆိုရင်တော့ရွှေပြောင်းလွယ်တဲ့ကတိုင်းဝန်းကိုပြုလုပ်တာအကောင်းဆုံးပဲရွှေပြောင်းကြတာဆိုတာအဝိုင်းလေးလောက်ထားရတယ်ဒုတိယနဲ့ထောက်ထားတယ်ဘာမှဖြစ်ဘူးရက်တောင်လို့ပေါ့ဒါမှကိုင်းတော့မမှန်နဲ့တော့ဒီတော့လည်းလက်ညောင်းမလို့ထောက်လို့ရတာအဝိုင်းရှိရမယ်အဲ့ဒီအဝိုင်းမှာမြေကိုတော့တာကိုတရားမှတ်မယ်ဆိုယူသွားလိုက်ချပြီးတော့မှတ်ပေါ့ဒါပေမဲ့အဝိုင်းပဲကြည့်ရမှာနော်ဒါရွှေသွားလို့ရတာကတိုင်းဝန်းပြုလုပ်ပြီးရင်ကတိုင်းဝန်းတရှိရာဝန်းကျင်ရက်ကိုတန်းရှင်းအောင်လုပ်ထားလိုက်ပါပြီးတော့ရေမိုးချုပ်ပြီးတန်းရှင်းအောင်ပြုလုပ်ပြီးကတိုင်းဝန်းရှိရာရက်တော့ပြန်လာပြီးတော့ကတိုင်းဝန်းနဲ့နှစ်တောက်ထွာအကွာဝေးတားလည်းဝေးလို့မရတားလည်းနီးလို့မရနှစ်တောက်ထွာဝိုင်းကတထွာနဲ့လေးလေးတရှိရမယ်ဝိုင်းကတရားထိုင်ပါကနှစ်တောက်ထွာအကွာမှာညီညာစွာခင်းထားတဲ့တထွာနဲ့လေးလေးသင်္ကန်းအမြင့်ရှိတဲ့အင်းပြင်နေရာမှာထိုင်အောင်မထိုင်လို့မရဘူးနော်တထွာနဲ့လေးလေးသင်ရှိတဲ့အင်းပြင်ဆိုထိုင်ခုံးဟုတ်ပြီနော်တထွာလေးလေးသင်္ကန်းအမြင့်ရှိတဲ့အင်းပြင်မှာထိုင်ပြီးတော့ကပိုင်းကိုကြည့်နေပါတဲ့ကြည့်နောက်ထွာတဲ့ဝေးတဲ့ရမှာကြည့်ရင်ကပိုင်းဝမထင်ရှားဘူးတဲ့ပြီးတော့နေတဲ့နေရာမှာကြည့်မယ်ဆိုကပိုင်းဝအပြည့်ထင်ရှားလွန်းတယ်တဲ့တထွာလဲလေးတင်တဲ့မြင့်တဲ့နေရာမှာထိုင်ပြီးကြည့်မယ်ဆိုရင်လည်းလဲကိုအောက်သို့ညွှန်ပြီးကြည့်ရတာတဲ့မြင်မောပြီးကြည့်ရမှာဟုတ်နေမယ်ဆိုရင်မောပြီးကြည့်ရမှာပေါ့ဒါကြောင့်မို့အနေမြင့်ကိုချိန်ကြည့်ထိုင်ခုံတော့တထွာနဲ့လဲလေးတင်မြင့်ထားရမယ်ထိုင်ခုံကအဲ့ဒီထိုင်ခုံနဲ့ကိုကထိုင်လိုက်ပြီးကောင်းလည်းမောလို့မရကောင်းလည်းမောလို့မရတက်တဲ့တရားမှာထားရမယ်ဟုတ်ပြီနော်ပြီးတော့အဲ့ကတိုင်းကိုကြည့်ပြီးတော့ဆင်ခြင်ရမယ်နှစ်တောက်ထွာတဲ့ဝေးလို့မရနီးလို့မရဆင်ခြင်တော့ဘာလို့မှဆိုကြည့်အောင်နှုံးမဲဆင်ခြင်ပြီးတော့ပွားများပေါ့ပထဝီကတိုင်းကိုပြုလုပ်ပြီးတတ်မှတ်ထားတဲ့နေရာမှာထိုင်ပြီးတဲ့ယောဂီပုဂ္ဂိုလ်ကကာမဂုဏ်ရဲ့အပြည့်ကိုပထမဆုံးဆင်ခြင်လိုက်ရူပါယုံတတ္တယုံဂန္ဓာယုံရတ္တယုံဟောတ္တပယုံပြန်ဆင်ကြည့်လိုက်မြင်စရာမှန်တယ်များမြင်ရတာပင်မမြင်ခြင်းနဲ့ရလဲမြင်တာမဟုတ်ဘူးသူရှိတဲ့အရာပဲဟိုကမြင်ရတာဇွဲလန်းလေးလေးပင်မလေးလေးဒုက္ခရောက်လေးပေါ့အဲအပြစ်ကိုဆင်ခြင်လာပြီးတော့ကာမဂုဏ်တို့မှာထွံ့မြောက်ကြောင်းဖြစ်တဲ့ပြင်ဒုက္ခလုံးစုံမှာလွန်မြောက်ခြင်းရဲ့အကြောင်းဖြစ်တဲ့ဇာရောက်လို့ဆန္ဒလည်းရှေ့ရှုပေါ်နေရမယ်ဒါရုပ်မလို့ခြင်းဘူးလောကီအာယုံကာမဂုဏ်တော်တော်ကိုကြောက်စရာကောင်းတယ်လုံးဝမလို့ခြင်းဘူးပြီးတော့ဇံပဲရခြင်းတယ်ဆိုတဲ့စိတ်ကိုထားမယ်သာနာတိပတိပဲဗျာပြီးတော့ယန္တာသုံးပါးတို့ရဲ့ဂုဏ်တွေကိုအဖက်မဲ့အောက်မေ့ဆင်ခြင်ပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်နေရမယ်။အိုးဖခင်တရားတန်ခါဖြစ်ယန္တာသုံးပါးကိုကိုယ်ဝယ်ရတာယန္တာသုံးပါးပြောတဲ့စကားကိုနားထောင်ပြီးတော့ကျင့်ရတာကောင်းလိုက်တာပေါ့။ဒါကတော့ဘုရားဝါဒရှိတဲ့ချိန်ပြောတာပါ။ဘုရားဝါဒမရှိဘူးဆိုတော့ဒါကတော့မလို့ပေါ့။ပြီးတော့အခုငါကျင့်ရမယ့်အကျင့်အလည်းပဲအလုံးစုံသောဖခင်ပိစိကာဘုရားအရိယတာဘုရားကျင့်တော်မူတဲ့အမှန်ကန်တဲ့အကျင့်ဖြစ်တယ်လို့အကျင့်မှာယူသည်လေးစားစေရှိရမယ်။ကြာကျင့်စေရှိရမယ်။ပြီးတော့ဖျားတဲ့တန်ခါယန္တာသုံးပါးကိုကြည်ညိုတဲ့စိတ်ရှိရမယ်ပြီးတော့အခုကျင့်မဲ့အကျင့်ဟာဖရာပိစိကဗုဒ္ဓအရိယတွေကျင့်ထားတဲ့အကျင့်အဲ့ဒါကိုကျင့်တတ်တာပေါ့ဆက်လိုက်ပြီးတော့အခုငါပထဝီဝိဝေကစပိတိဒုက္ခရဲ့အရာတာကိုခံစားပြီးတော့မယ်လို့တက်ကြွတဲ့စိတ်ထားနဲ့ပထဝီကတိုင်းကိုကြည့်ပြီးတော့ပထဝီသို့မဟုတ်မဟိသို့မဟုတ်မေဒီနိသို့မဟုတ်ဘူမိသို့မဟုတ်ဝေဒုဒဝတုံဒရာစသည်ဖြင့်ယောဂီပွားနေရမယ်အကုန်လုံးမြေပဲငါမကြခင်မှာချမ်းသာတဲ့
ဇန်တရားကိုရတော့မယ်ဆိုတဲ့ပျော်ရွှင်တဲ့စိတ်နဲ့မြေပမာဆိုတော့မြေပေါ့ဗျာဘလို့မှတ်မြေမှတ်နေဝိုင်းလေးကိုနော်ဝိုင်းလေးကိုပြစရာဝိုင်းမရှိဘူးအဲ့ဒီဝိုင်းထဲမှာရှိတဲ့မြေကိုပဲအပြင်မထွက်နဲ့အပြင်ထွက်လို့မရဘူးအဲ့ဒီဝိုင်းထဲမှာစိတ်ကိုထည့်ထားတထွားနဲ့လဲလေးတင်ရှိတဲ့အဝိုင်းထဲမှာစိတ်ကိုထည့်ထားအပြင်ကိုလုံးအထွက်မပေးနဲ့မြေလိုပဲကြည့်နေရှင်များမြေကြည့်လို့ကြိုးထူးလားထူးတာပေါ့အခုတော့မဖြစ်ဘူးလေလောကအောင်ကောင်းမလားဘူးလေတခုကိုပဲအောင်စိုက်နေရင်နောက်တစ်ခုကိုပြုတ်လို့သူအလုံးမဟုတ်အဲ့ဒါကကာမရာဂလောကအောင်ကာမကိုကင်းတယ်လို့ပြောတာသူပါဠိပြောတာတော့အများကြီးပဲဗျပထဝီမြေမေဒီနေမြေဘူမိမြေဝိသုဒမြေဝိသုဒမြေပဲဟိုကစိတ်ဓာတ်နေတော့မြေလို့မှတ်နေရမယ်အာနာပါနမှတ်တယ်လို့ပေါ့ဗျာဝင်ထွက်မှတ်တယ်လို့ပဲဝင်ထွက်မှတ်တယ်လို့ဟိုလည်းမြေမှတ်နေပါမဖွင့်လုံးမပင်းလုံးနဲ့မျက်စိနဲ့ကြည့်ရမယ်မျက်စိတားကြီးလည်းပြူကြည့်လို့မရအောင်မျက်စိမှိတ်လည်းကြည့်လို့မရအောင်မျက်စိဖွင့်လို့ရင်မျက်စိပင်မနဲ့တားဖွင့်လိုက်ဖွင့်ကြည့်ပေါ့မျက်စိပြူနေရင်လေမျက်စိပြူရင်မျက်စိပင်မနဲ့မျက်စိကညောင်းလာရောကတဲ့မုန်းလည်းအလွန်ထင်ရှားတယ်နမိတ်ဖြစ်ပေါ်ဖို့လည်းခဲနေတယ်ကိုတုတ်ထားတဲ့မြေထဲမှာရှိတဲ့အမှိုက်လေးတွေကိုမြင်ဖို့ကြားမှတ်တာဘာကြိုးမှမရှိဘူးပဲထင်မှာပေါ့ရှိတာပေါ့ဒါကြောင့်မျက်စိကိုပြူးမကြည့်နဲ့ပြူးကြည့်ရင်ထင်းကနေဖြစ်နေနမိတ်မထင်ဘူးတဲ့ဟုတ်ပြီနော်မျက်စိကိုခံမင်းဖွင့်ပြီးကြည့်မယ်ဆိုရင်ကတိုင်းပေါ်မှာမထင်မရှားဖြစ်ပြန်ဒီလိုမှိတ်တုံးလေးဘိုးတော်ဝါဒမြင်နေတဲ့ဒါကြောင့်ပြူးလည်းမပြူးနဲ့ပြဲလည်းမပြဲနဲ့မှိတ်လည်းမမှိတ်နဲ့ပြီးတော့စိတ်ကလည်းတောင်းဆောက်တတ်တယ်မကြည့်ချင်တော့ဘူးဖြစ်တတ်တယ်နမိတ်လည်းမထင်ဘူးတဲ့ဒါကြောင့်မို့ကြေးမုံမြင်မှာမျက်နှာရည်ကိုကြည့်တဲ့လူလိုမဖွင့်လုံးမပိတ်လုံးညီမြတ်တဲ့မျက်စိနဲ့ကြည့်တယ်မှန်ကြည့်တဲ့လူလိုပေါ့မှန်ကြည့်တဲ့ပုဂ္ဂိုလ်ကချက်ချင်းကြည့်တဲ့အခါမှာဘယ်သူအဖြဲပြီးကြည့်မှာတော့မျက်နှာမှာညစ်ပတ်တာကြည့်မှာဟုတ်လားပြူပြဲကြည့်တာလေဒါကြောင့်မှန်ကြည့်တဲ့လူလိုမျက်စိကိုမဖွင့်လုံးမပိတ်လုံးနဲ့ကြည့်ရမယ်ဒီလိုမျိုးကြည့်နေတဲ့အခါမှာလည်းပဲတတိပြုဆင်ခြင်ရမယ့်အချက်ကတော့အစင်းကပိုင်းဝန်းတွေနဲ့မရောမရှက်စေဖို့အတွက်မြေရဲ့အစင်းကိုမဆင်ခြင်နဲ့မြေလိုပဲမှန်ဒါကြမျိုးကြည့်တော့အဝါလေးပါလားအနေလေးပါသွားလောက်တတ်တာဟုတ်အဝါတွေနေတယ်မလုံးနဲ့ပြီးတော့စတုဒ္ဒတော်ဝဋ္ဌာန်နဲ့မရောရှက်စေဖို့အတွက်ခက်မှခြင်းလက္ခဏာကိုလည်းနှလုံးမသွင်းနဲ့အမိဆိုတာမာတာပဲဘာမလုပ်ပါနဲ့တဲ့မြေရဲ့အကြောင်းကဘလို့လဲမလုပ်ပါနဲ့မြေကမာတာပဲလို့လည်းမလုပ်ပါနဲ့တကယ်တော့အစင်းကိုမလုပ်ပဲနဲ့ပထဝီကတိုင်းဝန်းပုံတံကိုသာအောင်ပြီးတော့ရန်ကမျက်စိဖွင့်လို့ပဲဖြစ်ဖြစ်တခါလေးမျက်စိမှိတ်လို့ပဲဖြစ်ဖြစ်ဩဃနမိတ်မထင်သေးတဲ့မြင်အကျိတ်များစွာနှလုံးသွင်းဆင်ကြရမယ်မြေရှိနေပါအဲ့လိုကြည့်တဲ့အခါမှာမျက်စိမှိတ်ကြည့်လိုက်မျက်စိမှိတ်တဲ့အခါမှာမျက်စိဖွင့်ထားတဲ့ချိန်တော့မြင်တဲ့နဲ့မြင်ကြပြီဖွင့်ထားလို့ရပြီမမြင်ဘူးလားပြန်ဖွင့်ပြီးတော့ပြန်စမ်းကြည့်မျက်စိမြင်လားမမြင်ဘူးလားမြင်လားစမ်းကြည့်အမျိုးပေါ့နော်နမိတ်ထင်ဖို့အခုပထဝီကတိုင်းပြောနေနော်နေရာရွေးလိုက်နေရာရသွားပြီဒါဆိုရင်ကမ္ဘာကိုရှုမဲ့ဆိုရင်ဝိုင်းလေးကိုလောက်ဝိုင်းလေးကတထွားနဲ့လေးတွေပဲရှိရမယ်အဲ့ဒီဝိုင်းလေးထဲမှာမြေဝါချင်းချင်းလေးကိုတုတ်ပြီးရင်ဒုံးနဲ့မပေါ့နဲ့တောက်တုံးနဲ့ပေါ့ကြောက်တုံးနဲ့ချောသွားပေါ့လိုက်ပြီးတော့ကပိုင်းဝန်းထင်ရှားခြင်းလဲဆိုရင်ဘေးမှာဒီဟောပေါ့နော်မဲနဲ့ရောင်ဆိုထင်ရှားစေတဲ့အကြောင်းကိုတုံးရင်တုံးထားလိုက်တရားမှတ်တော့မယ်ဆိုရင်တထွားလက်တဲ့မြင့်တဲ့ခုံမှာထိုင်မမောစီနဲ့ကိုယ့်ရဲ့တက်မှာတထွားနှစ်တော့ထွားပေါ့နှစ်တော့ထွားအကွာပြီးမှထိုင်ပြီးတော့ကြည့်လို့လို့ဆိုမြေတော့မှအဲ့လိုမှတ်တဲ့အခါမှာမြေအယောင်လည်းတော့မှတ်နဲ့အဝါရောင်ပါလည်းပြောရတော့မှတ်နဲ့ပြီးတော့မြေကမာတက်ပါလို့လည်းမတွေ့နဲ့မြေလို့မှတ်မြေလို့မှတ်တော့ဘာမှချက်ဆက်တာပေါ့ဆံရတဲ့အကြောင်းရှိတယ်နော်တရားမှတ်တဲ့အခါမှာဒီပထဝီကတိုင်းမှတ်တဲ့အခါမှာမျက်စိကိုဘယ်လိုဖွင့်ရမလဲဆိုတာနဲ့ပတ်သက်မေးဖို့တယ်ဗျာမေးတဲ့ဘုရားကျန်မှန်မေးတာဗျ1983 1995 1999 2003
But we got them go, Shumadan Yam, Messigo Blue Tamle, Gao Blue Tamle, Gono, Makana, Momone, Mone, Animal, Anabana Madekamalem, Moham, Mokamo, no? But we got time go, Shumani Bono. We don't remember the letter Kama. Come down, Lisa, Blue Shuman as a Tidor. Tidor being, Bergamata, Manet, Tindo as well, Naledor. You know, Susan and Jada boy. Say, Machibene Artolo Jadware. When I did that, oh, Anama say, you know, Piosia will know. Was you need a Kama? Champion, dear Dilo Mada, Dilo Dwee. Some other Dilogana Dwee, Champion Blue, Jusashi, Vilu, what Tessia. What did I? I'm Shima did that, Goblin. Dilo Dilo Tinebia, Alamana Malas of the Charlotte, don't that be What's our she had your duty, she had blue tin, I don't know. No, Swindle Yard, the other. I don't did that we must say, the acid, the acid, Chabuma, no? Who have been a meow of your. I mean, a mina of your Malayao. You know, only Mabono. Take it on the Gushi, Alana Decodole. Manly, Freddy Tatana Decodoye, Jango Brady Tatana Decodo, Takushi. I take it on it all. Linen Pido, Johnson Bees, Dazen and Maya down. To a Tamajulong, Lodakama, let me go. Who's in a body away? To Mariga, Diasegam, Sedagama, shout out. She made your Padrid and Yadrid. To my shout said, I'm shoe. Dear Lamshi, near Lamshi, the Baloja, Shemia, show some shula. She did be her. Alane, Kadokabi, Sarah, how we are Miani, to me, I shout down, Yai, and I'm a shout and shoe. Whenever I show my payment, and then never know. Sarah said, Shemia, Timila, Timmy Biadi, or dinner or 10 years. Sarah won't know. Cash out bound. If you only, they are 10 done it. The Benji to be mean, yeah. I did the means to Nanny shout to her, they may easy time. Here I go, more. Yeah. Well, look at Gola, me and look at Gola. You're a beautiful, she should have your order. You're so one, the middle of Tina Guramo, my tippy in Rio, my tippy on show easy not tiny as a and you want to show them she out of the shaman. They are showed that come you that. You're Padre, dear Dwele come and you're look Monday. To choose Madame Georgina. Peter, yeah, I couldn't go out. As me, they said about all doesn't hobby, the guy in here, Yawi, Jobum Judane. Or I will be young bay. Ah, hold that way. Again, managing my time. What Yadina, Yadino, Mimians and Kitchen in a meow. As of the Amiao, Miao, Midome, the Habian time, I'm at the 20. No, and the acid a quarter. I don't go over and I'm your meeting. Another Bambo, Sakura. Then I'm getting. Then I'm getting. And then again, yeah, Nisa Obia, no, and the Dokama Pijavan, another body of it. Nisa Doganada, so that Pimaria, Yanibita, or Midam Machivo, Rola Pijavan, Loba Pijavan, and Moa Pijavan. No, this woman in but they be Chocho, you are a Shivare, Loba, Doda Moa Pida, and Loba a bit, Doda Moa Bigo, Nima, Peter upon them, Mebane, the other down to the Peter Diatanekama. Get the other Lucian say Shibu, do I buy? Yeah, Yana Bamala, pretty mess, and the young out of what you look. Kill that big of Mimido, kill that king, choose up, do I buy now? And you're checking to the Melina. Mimido boy, yeah, she's in Galalima. Hold out Jamiago Lila Java, Chiton Java. Without the money being a Diago, Tinio out of it, this Alibamiago, Panchantin, Dimian and Java. This Alibamia Panchan in the Dimi of Piazza, Riadro, Yamabia, and Nebango, Lemianzo, near Mark Butanando, Procomia, Chicha, Vase, Comedy. Oh, the then see them, they do. Oh, the
Nandanam Siram Dayatatu Bodha Nandanam Siram Dayatatu Sadhu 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 Ini adalah nama Allah. Pujian ma, sejana jabati.